Aku Zaw Myo Tun. Om Lao Wei. Well, general developer recording CD, general developer low lamb. Okay, okay. Hello. So stop low lamb, no? Okay. For the video bomb Lao Zaw. Same thing about the low. So don't know. Okay, okay. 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 Along in our the Wabono. Aku general don't know the Wabo Sahu Yeh Myanmar R user group. The Batama section are Bajamo the Myanmar user group go Sajin other level. You know, along to a below.
Hello,
နော်ဘယ်ဘယ်နေရာမဆိုအာတုံးတဲ့လူတွေအာကိုစိတ်ဝင်စားတဲ့လူတွေစုပြီးတော့တို့ဘက်ကိုဟို project တွေလုပ်ကြရတယ်လို့အဲ့လိုပြော resource တွေ share ကြတယ်လို့အဲပြီးတော့ဘယ်လိုခေါ်မလဲအဲပြီးတော့ဒါမျိုး presentation တွေလုပ်ကြတယ်နော်အဲ့လိုတွေလုပ်တော့အဲ့လိုတွေလုပ်ချင်းအပြင်ပြီးတော့နောက်တစ်ခုကအဲ့မျိုးလုပ်ချင်းအပြင်လည်းတို့တွေအချင်းချင်းတိလာရပြီးတော့ပို့ပြီးတော့infrastructure package တွေတို့အတွက်အရေးကြီးတဲ့ application တွေတို့ဘက်ကိုရေးလာတာအဲ့လိုတွေကျွန်တော်တွေ့ခဲ့တယ်အဲ့တော့ဒါပေမဲ့ကျွန်တော်တို့အခုကျွန်တော်တွေ့တဲ့လောက်ကတော့ဒီ Myanmar data science ပဲဖြစ်ဖြစ် R ROC ဝင်စားတဲ့လူတွေရဲ့ဒီ subgroup မှာပဲဖြစ်ဖြစ်ဒီဒါမျိုး community ကဟာကျွန်တော် community မရှိနေဘူးဖြစ်နေအဲ့တော့အားကြောင့်ဟိုတော်များကဒီ tuition တွေတက်ပြီးတော့ဒါမှမဟုတ်ဟာဒီ course တွေလုပ်ပြီးတော့နောက်ပိုင်းမှာအာကိုဖြည်းဖြည်းနဲ့ဟာမိသွားကြတာပေါ့နော်အဲ့တော့ဒီ gap ကိုဒီဒါမျိုး community မရှိတဲ့ gap ကိုကျွန်တော်တို့ဘယ်လိုနည်းဘယ်လိုလုပ်ကြမလဲပေါ့ဒါကျွန်တော်ဒီ group ကိုဖွဲ့ခြင်းနဲ့ဖွဲ့ခြင်းအပြင်ကျွန်တော်အားလုံးကိုဟိုကျွန်တော်တို့ဒီ community ဟို community တွေရရှိတဲ့ member တွေအားလုံးကို empower ပေးပြီးတော့ empowerment အနေနဲ့ကျွန်တော်တို့ဟိုအားလုံးသူဟိုတကူလုပ်ကြမလားဒါဟိုဆရာတို့ member တို့လည်းကျွန်တော်ဟို feedback တောင်းဖို့အတွက်လည်းဒီ session ကအရေးပါတယ်ပေါ့နော်အဲ့တော့ဘာလို့အဲ့တော့ဒီခြုံပြောရရင်ဒီ group ကိုကျွန်တော်ဘာလို့လုပ်ချင်တာလဲဆိုတော့အဓိကဒီ community building community building for improving our skills เนาะအဲ့တော့ဒီက community building လုပ်ချင်တာအဲ့တော့အခုလို့ရတာဗျကျွန်တော်တို့စဉ်းစားထားတာကလည်းဆိုတော့ဒီဒါမျိုးပေါ့ဒါ meet up ဒါမျိုးအခုဒါမျိုး meet up ကိုဟာလာတင်လို့ကျွန်တော်တို့စဉ်းစားထားတယ်ပြီးတော့ပထမတော့ဟာပေါ့အားနဲ့ပတ်သက်တဲ့ဒါမျိုး data science နဲ့ပတ်သက်တဲ့ဟာဟိုရဝဆာတွေကျွန်တော်တို့ presentation တွေလုပ်ကြမှာပေါ့အခုခဏနေဟိုကိုကြောက်ကိုထက်ဟာပြောမဲ့ဟာလိုမျိုးဟာလေပေါ့နော်အဲ့မှာအဲ့တော့အားလုံးအတွက်လည်းဟိုအကျိုးရှိမဲ့သင်တဲ့ဟာလေပေါ့ပြီးတော့နောက်တစ်ခုကဟာdata analysis project တွေလေးတွေကျွန်တော်တို့စုပြီးတော့လုပ်လို့ရတယ်ဟိုစိတ်ဝင်စားတဲ့လူတွေဟာအချိန်ငယ်ပေးနိုင်တဲ့လူတွေပေါ့အားလုံးကကိုယ်အချိန်ကဟိုကျွန်တော်တို့ကအချိန်တွေကဟို priority ကအများနေဆိုတော့ဒါလည်းနားလည်ပြီးမလုပ်နိုင်ဘူးဆိုရင်နားလည်လို့ရတယ်ဒါပေမဲ့ဒါလည်းမလုပ်အကြိမ်လုပ်နိုင်ရင်တော့ဒီ small data analysis project တွေကဟိုတော်တော်အသုံးဝင်နေဟာလို့ပို့ကျွန်တော် R skill ကို retain လုပ်ဖို့တော်တော်အသုံးဝင်အဲ့တော့ဥပမာဆိုရင်ဟိုရှိတယ် R studio ကလုပ်တဲ့ဟို tidy juice တွေဆိုတော့ရှိတယ်သူတို့ကမလုပ်လဲဆိုတော့တလတစ်ပတ်ကိုတစ်ခေါက် incarnate တိုင်းဟို data ဟို run သူတို့ကရှိတဲ့ random data sets တွေကိုသူကဟို share တော့လူတွေကမလုပ်ကြလဲဆိုတော့ဒီအဲ့ data set ကိုယူပြီးတော့ကိုတက်တလောက် math လောက်ကိုတိတလောက် visualization ပဲလုပ်တယ်လား modeling ပဲလုပ်ဒါမှမဟုတ်data science နဲ့ပတ်သက်တဲ့ဟို data analysis နဲ့ပတ်သက်တဲ့ဟာပေါ့နော်ဘာ product ပဲလို့နောက်ဆုံးထွက်လာတဲ့ဒီ result ကိုတို့ကဟိုသူတို့ရဲ့ social media မှာ share ကြတယ်အဲ့တော့ကျွန်တော်တို့လည်းတခုဟိုဥပမာဆိုရင်ကျွန်တော်တို့ဒီ Facebook group ရှိတယ်ပေါ့လေ Facebook group မှာကျွန်တော်တို့ဒီ data set တခု share လိုက်မယ်အဲ့ data set နဲ့ပတ်သက်လို့အဲ့ data set ကိုယူပြီးတော့အားလုံးဟိုကဒါမှမဟုတ်ဒီ tidy juice data ကိုပဲကျွန်တော်တို့ယူပြီးတော့ဟိုအားလုံးကိုစိတ်ကူးပေါက်ရကိုစိတ်ဝင်စားတဲ့ direction ကိုသွားပြီးတော့ဟိုပြီးတော့ဟို data analysis ကိုလုပ်ပြီးတော့ဟို result တွေကိုအဲ့ဒီကျွန်တော်တို့ Facebook မှာပြန် share ပြီးတော့ result တွေမကောက်ဘူးဒီ code တွေပြန် share လို့ရှင်ကျွန်တော်တို့ဒီ R code တွေပြန် share လို့ရှင်ဒီသူများတွေဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဟိုကြည့်ရတယ်ဟိုတင်ယူရတယ်ဆိုတော့ကျွန်တော်ရဲ့ဒီ analysis flow ကိုလည်းသူများကို share ပြလို့ရတယ်ဘယ်လိုအဲ့မျိုးတွေလုပ်လို့ရှင်ဒါ learning ကအများကြီးဖြစ်မှာလေအဲ့လိုမျိုးပေါ့နောက်တစ်ခုကresource တွေ share လို့ရတယ်ဥပမာကျွန်တော်စဉ်းစားကြည့်တာဒီ website လေးတစ်ခုဟိုပေါ့ဟို website ခတ်တွက်လေးပေါ့နော်ဟိုမျိုးဒါအရေးချုပ်ထွေးတဲ့ website လည်းမဟုတ်ဘူးပေါ့နော်အဲ့ဒီမှာကျွန်တော်တို့ ਨੇ
ကျွန်တော်တို့အတွက်ဟို community အတွက်အသုံးဝင်မဲ့ our resource တွေအိမ်မှာထားရလို့ရှိရင်ဟိုကျွန်တော် reference လောက်အားလွယ်တာပေါ့နော်ဟုတ်ပါတယ်ဟောပြီးတော့နောက်ကဒီ job opportunity နောက်ပိုင်းမှာ job opportunity ရှိလို့ရှိရင်ဒီမှာ share လို့ရတယ်ပြီးတော့အဲဒီမှာဒီ platform ကလည်း collaboration လုပ်ဖို့အတွက်လူတွေတည်လာတဲ့အချိန်မှာ collaboration တွေအတူတူလုပ်နိုင်ကြမှာပေါ့ဥပမာဆိုရင်ဥပမာဆိုကျွန်တော်တို့ဟာမြန်မာအတွက် data ဟို data package တွေမရှိဘူးဥပမာမြန်မာမျိုးပုံလို့ပါလို့ရဆိုလို့ရှိရင်ဒီ website တွေရှိတယ်ဒါပေမဲ့အဲ့ကောင်တွေကျွန်တော်တို့က R package တွေမရှိဘူးအဲ့တော့ဟိုဟာတခုကျွန်တော်တို့ဒီက community ကဒီမှာစုပြီးတော့ဒီ R package တခုရေးပြီးတော့အဲ့မှာဒီ data package တွေကျွန်တော်တို့ဟာတင်ထားလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့အချိန်ကျွန်တော်အဲ့ data နောက်ပိုင်းရရင်ဟာ R နဲ့နေပုံဆွဲကြည့်ပြီဆိုရင်ကျွန်တော် data ဆွဲစရာ website တွေပိုင်းတော့ဆွဲစရာမလိုဘဲနဲ့ R package ကို R package ကို install လုပ်ပြီးတော့တခါတည်းအဲ့ထက်မှတန်ပြီးတော့ဟိုဒီပုံတန်ဆွဲလို့ရတာပေါ့အဲ့လိုအဲ့လိုဟို infrastructure ဟို package တွေကြီးကိုကျေးလို့ရတယ်နောက်တစ်ခုကအားလုံးစိတ်ဝင်စားသူတွေပတ်ကိုစုပြီးတော့ဒီ education material တွေကြီးလို့ရတယ်အဲ့တော့ထုတ်ဟိုပတ်ကိုထုတ်လို့ရတယ်ဒီ training လုပ်ချင်တယ်လေကျွန်တော်ဒီ group ကနေတစ်စိမ် coordinate လုပ်လို့ရတယ်နော်အဲ့တော့ရေဝဲအဖြစ်ကျွန်တော်ပြောချင်တာတော့ဒါပါပဲပြီးတော့အဲ့တော့အဓိကဒီ group ကကျွန်တော်ဖြစ်စေချင်တာဒီ community driven ပြီးတော့ပြီးတော့ဒီ community ရသူရင်းနဲ့ interaction ကိုပဲကျွန်တော်တို့ကlike ဘယ်လိုဘာလုပ်ပေးလို့ရမလဲဘာလုပ်လို့ရမလဲအဲ့ interaction ကျွန်တော် like ပြီးတော့သွားချင်တယ်နော်ပြီးတော့အဲ့ကျွန်တော်အားလုံးရဲ့ feedback ကလည်းကျွန်တော်တို့အရေးကြီးတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီမှာအဲ့ feedback ပေးခြင်းလို့ရှင်ကျွန်တော် email တွေရှိတယ်ကျွန်တော်ဟို Facebook group ရှိတယ်အဲ့ဒီမှာဘုံလုံးကျွန်တော်တို့ရှိတယ်ဟုတ်ခုသာပြီးရင်တော့ discussion မှာပြီးပါမယ်ကျွန်တော် presentation ရှိပြီးတော့ဟုတ်ရှိရစင်ကြည့်လို့ရှင်အားလုံး video ဖွင့်လိုက်ပါဖွင့်ပြီးကျွန်တော်ဆွေးနွေးကြတယ်ဟာဟာပါစကူးရှိလဲဆရာတို့ဆရာမတို့ပါစကူးရှိလဲပါဟိုပါလို့ရမယ် group နဲ့ပါလို့ရမယ် expression ရှိလာနော် fromအော်ဗီဒီယိုနဲ့မပြောချင်တဲ့ဒီ chat ထဲကနေကြည့်ရအောင်ကျွန်တော်ပြောချင်တယ်နော်ဆရာဟုတ်ကျွန်တော်ကတော့ our user beginner ပေါ့ beginner ဆိုတော့အဓိကဒီ community ကနေပြီးမှဟာဟိုမှာ analysis လုပ်တဲ့ချိန်မှာဆိုရင်ခုနကဟာဆရာဆိုမှပြောတာလိုမျိုးပဲ online မှာ resource အများကြီးရှိရတော့ဟုတ်တယ်ပေါ့နော်ဟိုမှာကိုယ့်ကိုဟာ Google ခောက်ရှာလိုက် YouTube ကြည့်လိုက် analysis လုပ်လိုက်နေတာတော်တော်လေးဟိုဟာကမ်ပါစံဖြစ်တယ်ပေါ့နော်အဲ့လိုဒီ community ကနေပြီးမှခုနကလိုမျိုးဒီ data analysis project လေးဒီဟောဆက်လို့ဟောလုတ်ဖြစ်မယ်ဆိုရင်တော့ကိုယ့်ရဲ့ R skill လေးများတက်လာမလားပေါ့နော်အစမနောက်ကျရင် analysis လုပ်လို့ဆိုရင်ဟာသူ့ဘာသာအနေနဲ့သူ့ဘာနဲ့သူ automatic များဖြစ်သွားမယ်ပေါ့နော်ဆိုတော့ခုနက data analysis share လုပ်တဲ့ project လိုမျိုးကိုတော့သဘောကျရည်ရှိပေါ့နော်ဟုတ်ကျေးဇူးပါဟုတ်အဲ့ဟုတ် sorry ပြောပါမယ်ဟုတ်ကျေးဇူးပါမဆန်ကကျွန်တော်ဟုတ်တယ်ခုနကဒီဟောပေါ့continuous learning ဟောလို့ပြောတော့ကဒီတောက်လျှောက်ဒီ R ကို73နေမှာဟောအစီအစဉ်မှာပြောအဲကျွန်တော်အဲ့အားလေးတော့ဒီ small data analysis project လေးတော့စဖို့တော့စိတ်ကူးတော့ရှိရဘယ်လိုဘယ်လိုဆက်လုပ်မလဲဘယ်လိုဆက်လုပ်ဖြစ်မလဲဆိုတော့ကျွန်တော်တို့နည်းနည်းတော့ဟောဆွေးနွေးရအောင်ပေါ့ဒါပေမဲ့ဟောဟိုလို idea လေးရှိလို့ရှင်လေကျွန်တော်တို့ feedback လေးပေးပါအောင်နောက်ကြလို့ရှင်အခုရှိချင်မှာတော့ရှိမှာဒါပေမဲ့ဟိုဟိုအမှုဟို
ဟိုဆရာဆရာမတို့ဒီတော့တွေ့ဘူးတဲ့ဟိုသူများတွေလောက်တာဘယ်လိုလောက်တာတွေ့ဘူးတဲ့ဆိုလို့ရှင်ကျွန်တော်တို့ဘယ်လိုဘယ်လိုဆက်လုပ်လို့အဲရမယ်ပေါ့အဲဘယ်လိုဆက်လုပ်လို့အဆင်ပြေမယ်ပေါ့အဲမျိုး feedback တွေရှိရှင်ဟိုကျွန်တော်တို့ contact လုပ်ပေါ့နော်ကျေးဇူးပါဒါဆိုပါဟိုကျွန်တော်ဟိုရှိတယ် message တွေတော့တွေ့တယ်ခဏလေးအဟုတ် ဟုတ်ဟုတ်မှန်ပါပါဟာပါလေနည်းရပါပါဆရာဟိုလေးပါလေကျွန်တော်အခုအကြောင်းတော့ပြီးသွားရအလောက်လောက်ညာပေါ့နော်ဟုတ်အားတော့တင်တော့တင်နေတဲ့အတိုင်းမဲ့အလောက်ထိဘယ်လိုပြောမလဲအသုံးပြုရလောက်တဲ့ level ထိတော့မရဘူးပေါ့အဓိက commitment မရှိရမလုပ်နိုင်တာမလုပ်ဖြစ်တာပေါ့နော်အဲဆိုတော့တကယ်လို့ small group project တွေပါရှိမှဆိုရင်အဲ့လိုမျိုးတွေမှာပါဝင်ချင်တယ်အဲ့မျိုးတယောက်စီကနေတယောက်အဲ့ဒါသင်ယူပြီးတော့မှတကယ်တစ်ခုခုကို critical လောက်လို့ရမယ်ဟာရှင်တော့စိတ်ဝင်စားတယ်ပေါ့ဟုတ်ကဲ့ဟုတ်ကျေးဇူးပါဟုတ်အဲဒီမှာတော့ကိုအဲမမအဲတိတ်ချတဲ့စကူလာမလာဒီချာအဲတော့ I'm a beginner I'm really interested in just to join your activity ဟုတ်ကဲ့ကျေးဇူးပါအဲဆရာဆုထက်အောင်ကောင်းပါရေမြန်မာပြည်မှာ user သုံးတာနဲ့ဒီ python သုံးတာများအခုလိုလုပ်ဖို့ဆိုစီစဉ်အခုလိုလုပ်ဖို့စီစဉ်ကြတာဟုတ်ကဲ့ R python ကတော့အဲဒီလို python ကဘယ်လိုလဲဆိုတော့ python နဲ့သုံးကြတယ်အဲကျွန်တော်တို့ကျွန်တော်ရှားဥတာဘာလို့လဲဘာဖြစ်လဲဆိုတော့ဒီ python သုံးဖို့ဆိုရင် python နဲ့ data analysis လုပ်ဖို့ဆိုရင်ဒါတော့ဟို data analysis မလုပ်ခင်မှာဟိုတိရတဲ့ဟိုအစ်စ်နေတာအားဟိုအားထက်အများကြီးများတယ်အဲ့တော့ဟို data analysis ဟိုစကြည့်ရင်တော့ဒီ r နဲ့စတာဟာပိုစင်ပြေအလွတ်လို့ဒီကပြောကြတယ်နောက်တစ်ခုကလည်းဒီ python က general programming language r က statistical language လို့အဲ့လိုမျိုးခွဲကြတယ်ဒါမဲ့လည်းဟို r ကိုသုံးပြီးတော့ general programming လုပ်နေတဲ့လူတွေလည်းအများကြီးရှိတယ်အဲ့တော့ဟိုနောက်ရှင်းပြရင်နောက်ဆုံးကြတော့ဒီ r နဲ့ python တို့ကတော့ဟိုကြည့်ပါမယ်ဟို tools တွေကြည့်ရအောင်ပါကျွန်တော်ဒီအဓိက data analysis ကိုကျွန်တော်တို့ဘယ်လိုအမြန်ဆုံးပြီးအောင်လုပ်မယ်အဟိုပါပေါ့အမြန်ဆုံးနဲ့အမြန်ဆုံးပြီးအောင်ဘယ်လိုလုပ်နိုင်မလဲဆိုတာဟာလည်းအဲ့ဘက်ကိုစဉ်းစားအဓိကစဉ်းစားမှာပေါ့အဲ့တော့ python ကလွယ်လို့ရှိရင် python ပေါ့မယ် r လွယ် r ပေါ့မယ်ဒါကျွန်တော်ယူဆတာလို့ဒါမဲ့ r user group မှာ python သုံးကြမယ်ဟဲ့လို့ပြောတာတော့တိတ်တော့တဘောတော့မကြောက်ဒါမဲ့အဓိကတော့ဘယ်ဟာအလုပ်ကိုမြန်မြန်နဲ့တွတ်နဲ့ဟိုဟာဟိုပေါ့ reliably ပြီးနိုင်တယ်အဲ့အဲ့တော့သုံးတယ်အဲ့တော့အားနဲ့သုံးရင်သုံးနိုင်တာနဲ့သုံးတယ်အဲ့တော့အဲ့တော့ဟုတ်ဟိုဟာဟာဆရာတို့ထားအောင် python ပြောမိလို့ကျွန်တော်စဉ်းစားမိတာလေးတော့ share တာဟိုမျိုးမျိုးလို့ဟိုကျွန်တော်တို့လည်းဟိုဆရာဝင်းခိုင်တို့ဟိုဆရာတို့လည်းစကူရှိရင် share ပါအောင် idea လေးရှိရင် share ပါအောင်အဲ့ python right test ဆက်တော့ r ဒီမှာ r user group ဆိုရင်လည်းအဲကျွန်တော်ထင်တာတော့ r က technology တွေပေါ့ဆက်ထားကောင်းနေအောင်မှာထည့်ပြောလို့ရတယ်ဒီမှာ r နဲ့ပတ်သက်ပြီးဆိုရင် project တစ်ခုလုပ်ရင်တွန်းရတဲ့ technology ဥမာ github တွန်းရင် r related github ပေါ့ r မှာ github git ကိုဘယ်လိုတွန်းမလဲပေါ့နော်ဒါမျိုးတွေပေါ့နောက်တစ်ခုက python ပြောချင်ရင်လည်း r နဲ့တွဲပြီးတော့အခု r studio ဒါမှမဟုတ် postdoc မှာသူက python နဲ့ရောရေးလို့ရပြီဆိုတော့ကျွန်တော်တို့နည်းနည်းတော့ပြောလို့ရမယ်ထင်တာအဲ့တော့ဒါပေမဲ့ focus ကတော့ကျွန်တော်တို့ r ကို focus သွားမှာဆိုတော့ဟို side track တာဖြစ်သွားလို့တော့မရဘူးပေါ့နော်ဒါပေမဲ့ဟိုဟိုပါပေါ့ analysis လုပ်တာပဲဖြစ်ဖြစ် program general programming ဖြစ်ဖြစ် language စကူးတက်ပြီးရင်တော့နောက်တစ်ခု learn လုပ်ဖို့ကမခက်တော့ပါဘူးအဓိကကတော့အာဆိုရင် r ကိုပဲ focus လုပ်ပြီးတော့ r ကို proficient တော်တော်ဖြစ်သွားပြီဆိုတော့မှ python နဲ့ပြောင်းရင်လည်း transition process ကနောက်ပိုင်းမှာပိုလွယ်သွားတာပေါ့နော်အစပိုင်းမှာ beginner level မှာ
R တုံးကြီးလိုက် Python တုံးကြီးလိုက်နဲ့ရွာလင်ဒီမှာဆိုလို့ပါ Star language ကြီး install လုပ်ရင်လည်းဟိုအကျိုးတော်များတော့အကျိုးကျေးဇူးတွေရှိတယ်သူကလည်းသူဆရာ sorry ဆရာသူတောင်းဟာခုနအတန်ဆရာ background noise ချိနေလို့ကျွန်တော်ဆရာ mute လိုက်ရတယ်တောင်းပါမယ်ကျွန်တော်ဟုတ်ကဲ့ဟိုကျွန်တော်ကအားသုံးတာဆရာဟိုဆရာဆိုတော့အတန်အတန်မကြောက်ကြောက်ကြောက်ရအောင်ဟုတ်မိုက်ကပါပြင်တယ်မိုက်ရေးပြောင်းကြည့်ပါအော်ကျွန်တော်ရပြီတဲ့ဟုတ်ပါဟုတ်ပမာပြီမှာဟုတ်ခုလိုဟိုကိုလက်တူအာသုံးတဲ့လူတွေတွေ့ရပါရောဝမ်းတာပါတယ်ကျွန်တော်လည်းအားပဲသုံးတာပါမယ်ကျွန်တော်များကြားထဲမှာ Python နဲ့သုံးတဲ့လူတွေကြားခုလိုကျွန်တော်တို့ဒါအာသုံးတဲ့လူအချင်းချင်းတွေ့ရတယ်ဆိုတော့ဟိုဖြစ်ပါတယ်ဝမ်းလက်တော့ပါတယ်ခုလိုလုံးဝအစီအစဉ်တွေလို့ဝမ်းတော့ဝမ်းတော့သားနဲ့ကျိုးရပါတယ်တော့နေလဲပါတတ်နိုင်တော့လဲဝိုင်းပြီးတော့မှဟို contribute မဟုတ်ဘူးကျတော့တတ်နိုင်တော့ဝိုင်းပြီး support လုပ်ပါမယ်ကျွန်တော်ဟုတ်ဟုတ်ကြဝမ်းတော့ပါတယ်ဟုတ်တယ်ဟိုဒီလောက်ဟို interest ဟို our interested တွေဟိုအများကြီးရှိရတော့လဲသိရတယ်ကျွန်တော်ဝမ်းတော့ကျွန်တော်ဒီတော်တော်များများဟိုဥမာဆို survey ကိုဟို survey ကိုဖြေတဲ့လူက50ယောက်ရှိရယ်သူတို့များတော့ပြင်ရတော်တော်များမ join နိုင်ကြဘူးပြင်အချိန်မျိုးမျိုးအကြောင်းမျိုးမျိုးကြောင့်ပေါ့အဲ့တော့ဒါပေမဲ့ဟိုစိတ်ဝင်စားတဲ့လူတွေရောဒါရှိတယ်ဆိုတော့တီးရတော့တို့လည်းဝမ်းသာတယ်ကျွန်တော်တို့လည်းအားသုံးနေတာကြာပြီတို့လည်းဟို community ဖြစ်စေချင်တာပေါ့နော်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်โอเคဆရာတို့တခြားပါ feedback တွေညာရှိအောင်မယ်အခုလောဆယ်ကျွန်တော်ကြားနေရတော့ဟွာဘောနော်ဒီ continuous learning တော့ဟိုလုပ်ဖို့အတွက်ဒီ small data analysis project တွေဟိုလုပ်တာကလုပ်ရင်အဆင်ပြေမယ်လို့တော့အဲ့လိုဖီးဘက်တွေတော့ကျွန်တော်ကြားရတယ်။တခြားပါဖီးဘက်တွေရှိရတယ်။ဟိုရင်ကျွန်တော် presentation စလိုက်အောင်။ကို joy presentation စလိုက်အောင်။နောက်မှဒီဟာအကြောင်းပြန်ပြောခြင်းလည်းဆိုလဲကျွန်တော်တို့ဆက်သွယ်လို့ရပါမယ်။ဒီကျွန်တော် email လည်းရှိပါမှာပဲ။ပြီးတော့ဒီ recording ကိုလည်းကျွန်တော်တို့YouTube မှာကျွန်တော်ပြင်ပြီးတော့ဒီ link ကို share လိုက်ပါမယ်။ဟုတ်။ Okay.တော့တခြားပါ comment suggestion ရှိတော့ဆိုရင်ကိုကြော်စလို့ရတယ်เนาะ Hello အားလုံးပဲမင်္ဂလာပါကြားလားမသိဘူးဟုတ်ကျွန်တော်ပြောလိုက်ကြားပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ပထမဆုံးတော့ကျွန်တော်ကျေးဇူးတင်တာတော့ဒီတရားမျိုးတို့တို့အဲတရားမျိုးမျိုးတို့နှစ်ယောက်ပဲမှန်တကယ်တော့ဒီအာမြန်မာအာယူဇာဂရုကိုကမ္မကရတိအောင်လုပ်တာတော့သူတို့နှစ်ယောက်ဦးစီးပြီးလုပ်ကြတာပဲကျွန်တော်ပါအဝဲ presentation ရတာသူတို့ရဲ့ idea တွေအကုန်လုံးသူတို့တွေပြောပြပြီးမှမှကျွန်တော်တို့တွေဒီ group လေးကိုဘယ်လိုများဖြစ်မြောက်လုပ်ကြမလို့ဆိုပြီးဝိုင်းဝန်းပြီးလုပ်ကြတာပေါ့နော်အဓိကရည်ရွယ်ချက်ကတော့တယောက်နဲ့တယောက်ဖိတ်မှတ်ကူညီပြီးတော့ဒီကျွန်တော်တို့ရဲ့ learning project ကိုပို့ပြီးတော့တိုးတက်အောင်ဆောင်ရွက်ဖို့ရည်ရွယ်ထားတာပါဒီလိုလေးရတော့ကျွန်တော် presentation လေး share ပြင်ပြပါပါပါမမြင်ရသေးဘူးထင်ကိုကျော်ကျွန်တော်တွေ့ရတယ်မမြင်ရပြီနော်မြင်ရ screen view အကြီးမရောက်သေးဘူးထင်တယ်မရောက်သေးဘူးအခုမဲတော့ပြီရပြီဟုတ်အရာရင်နော်မြင်ရခဲ့
And you know, you may have a mutual build on it, one of our ecosystem, Yijibo, data science ecosystem, a young group build on it. I imagine all Sabiro, the Arnest Sabi, we don't have our ecosystem, Matika, through the Dokaya, okay, I have to pass in a nuclear Nelly or share Vira, one. Shame and not what the our ecosystem, the data science ecosystem, and yeah, through Ariacuna by my chase a bit. Blue ray, no, never the video area, blue man, development pillar, and a blue ray for your analyze the day, reporting a blue ray, and long as we are other jacket, you know, your domino. I don't know, Sarah, from my Azura Hadi, Sadi, I will, I never take, you know, dig it at the low media. Azura, no, the ကျွန်တော်ရဲ့ပထမဆုံးအန်ဒါစတန်ဒင်းအအောင်2009မှာကျွန်တော်စအအဝစပြီးတော့သိခဲ့တာပေါ့နော်2009ကျွန်တော်ငွေနဲ့ကျွန်တော်ဒီနှစ်ပေါင်း55နှစ်လောက်ကပေါ့နော်အဲ့မှာအာဆိုတဲ့အားလေးကိုကျွန်တော်စသိခဲ့ရတယ်စသိတဲ့အားဘယ်လိုသိခဲ့ရအောင်ဆိုတော့ဖရီးဆော့ဝဲဒေတာအနလိုက်ဒါပဲကျွန်တော်သိရအဲ့လုပ်မဲ့သိတယ်ဖရီးဆော့ဝဲပေါ်ဒေတာအနလိုက်ဒါပဲဆိုတော့ကျွန်တော်အဲ့ဒီတုန်းကဆိုရ
individual gene ဆိုတော့ individual gene ပြရတာမျိုးတွေကျွန်တော်သိရပါတော့အဲအိမ်မှာအားတော့ free software ဆိုတော့ပတ်သက်ပေးစရာမလိုဘူးအလိုတွေအလက်တူပေါ့နော် analysis ကိုလုပ်လို့ရတယ်နောက်တစ်ခါ publication တွေလုပ်မယ်ဆိုရင်လည်းအားကို site တက်လုပ်ပြီးတော့ဒီ publication မှာကျွန်တော်တို့ကဘာနဲ့ analysis လုပ်ပါလဲဆိုပြီးပြောလို့ရတယ်ဆိုတော့အားတာချက်ကလေးကျွန်တော်အိမ်မှာသိခဲ့ရဆိုအားကို post ဝင်စားတာပေါ့နော်အဲနောက်ပိုင်းမှာတော့အာအခုနောက်ပိုင်းဒီအာ free software for data analysis ကနေပြောအခုအာတော့အခုနောက်ပိုင်းမှာ data collection တွေ entry တွေ data management တွေ analytic placement တွေအားလုံးမှာသူကတော့အကုန်ပါနေပါပြီအခုနောက်ပိုင်းအဲ2017တော့ကျွန်တော်ဘယ်အာကိုတည်တာဆိုလို့ဟိုဟာတစ်ခုပဲကျွန်တော်စတည်တာအဲ့မှာအာလို့တည်တာနဲ့တပြိုင်နက်အဲ့မှာ Google စတော့သုံးလို့ရတယ်အဲ့တော့ကျွန်တော်တို့ဒီ internet ကလေးတွေအဝိုင်းလေးလည်နေတဲ့အချိန်ပေါ့အဲ့မှာအာကျွန်တော်စတည်ခဲ့တာဟိုပါပဲအာဟာ software ပဲအာ software ဆိုတဲ့ဟာလေးပဲတည်ခဲ့တာအဲ့မှာသူ့ရဲ့ software version က 2.4.1 နဲ့တော်တော်ရှေ့ကြာနေ2016အဲ့2016တောင်မှာထွက်တဲ့ဟာပေါ့ 2.4.1 ဆိုအဲ့ Windows Architecture software လေးပဲအဲ့ဒါလေးစသီးတော့အာမှာအခုက Google ကနေ download လုပ်ပြီးတော့ install လုပ်လိုက်ပေါ့နော်အဲ့ဒါအာလေး install လုပ်လိုက်ပြီးတော့အာလေးက software လေးတွေရပြီးတော့ကျန်တာကျွန်တော်ဘာမှမသိဘူးအဲ့ဒါလေးပဲထိုင်းကြည့်နေရတာပဲအဲ့2017စတာချင်းအာတည်တဲ့အချိန်မှာဟောဒါတည်းကငါဘာလုပ်ရမှာမသိဘူးနော်ဒီဟာလေးတစ်ခုပဲရှိရပါအဲ့ဒီကအဲ့ aesthetic software ဆိုတဲ့ဟိုအားလေးပဲ software တစ်ခုလိုပဲဒါလေးပဲကျွန်တော်ဘာမှမဖြစ်ဘူးကျွန်တော်တို့ဒီမှာအဲ့မှာကျွန်တော်အဲ့ဒါလေးတစ်ခုရတော့ဗာလေးလုပ်ကြည့်လို့ဆိုတော့အကုန်လုံးလိုက်ဟွာပြီးတာကလစ်နှိပ်ကြည့်တာပေါ့နော်အာကုတ်ဆိုတာလေးတွေ့ရတယ် script ဆိုတာလေးတွေ့ရတယ် direction လေးဆိုတာလေးတွေ့ရတယ်အော်ပက်ကေ့တွေဆိုတာတွေ့ရတယ်။နောက် cran ဆိုတာတွေ့ရတယ်။ဒါအဲ့ဒါလည်းပဲတွေ့ရတယ်တိတယ်။အဲ့ဒါတွေနဲ့ပတ်သက်ပြီးဘာတို့မှနားမလည်ဘူး။ direction ဆိုတာဘာလို့ရတာတော့အာကုတ်ဆိုတာဘာတော့ပေါ့နော်။အာ script ဆိုတာလည်းဘာတော့ပေါ့။ပက်ကေ့ဆိုတာလည်းကြားဘူးတယ်။ဘာလို့လို့မှမသိရတာတွေ။ဘာလို့တဲ့ဟာတွေပေါ့နော်။ cran ဆိုတာလည်းအဲ့တွန်တော့ကြားဟွာပြက်နေတွေ့ဘူးနေပြီအဲ့တွန်။ဘာအဲ့စကလုံးနေပဲစကလုံးနေပဲတိတာကျန်တာဘာမှမသိဘူး။အဲ့အမြဲတမ်းနေလိုက်ဘာလို့တော့ဆိုအဲ့ half fine တွေကိုတော့ပြီးနေတာ။အဲ့တော့ပြီးတော့နေတာ။နေပြီးတော့အဲ့ပါလိဒီမြန် information တွေရအောင်လို့တော့သွားရှာကြည့်တာပဲကျွန်တော်တို့ကတော့အဲ့မမတပတ်လောက်လည်းကြာရောအာဟို install လုပ်ပြီးတပတ်လောက်လည်းကြာအောင်ကျွန်တော်ဘာလုပ်တတ်တော့ဆိုတော့အဲ့တင်းနဲ့နင်းနဲ့ပေါင်းရင်၃လို့အဲ၃နဲ့နင်းမြောင်ရင်၁၂တော့အဲ့ကြမှာအာဆိုတာ statistics ဆိုတာအဲ့ကြမှာနည်းနည်းလေးစပြီးနားလည်းဖြစ်သွားတာပေါ့နော်အဲ့မှာအော်ဒီအာငါတို့ရဲ့အာစီ statistical ဟာကြီးอ่ะ software ကပေါင်းတာနှုတ်တာမြောက်တာတော့လုံးလို့ရတယ်ဆိုပြီးအဲ့မှာကျွန်တော်စနားလဲသွားတာအဲ့ဒါလေးကိုတကူနှစ်လလောက်ကြာတယ်ကျွန်တော်အဲ့ဟာလေးပဲလုတ်တတ်တာနှစ်လလောက်ကြာတယ်နှစ်လလောက်တော့ကျွန်တော်ဥရိယဟိုသွားတာပေါ့ဒီ scholarship ရလို့ဆိုပြီးဆိုအာ training shop ကိုလေးသွားတွေ့ရသွားတက်တော့အဲ့မှာသူကငါအာ training မသွားခင်ပေါ့နော်ဒီအာ knowledge နဲ့ business knowledge တို့ရောရသွားခြင်းနဲ့ပေါ့နော်အာနည်းယောက်သားကျွန်တော်တို့တွေအာကိုနေတိုင်းလုပ်ကြအဓိကလုပ်ချင်တာအာကိုအကြောင်းနည်းနည်းသိအောင်ဆိုပြီးဆိုကျွန်တော်နေတိုင်းအာကိုလေ့လာကြည့်ကြလေ့လာလို့ပြောတာကကျွန်တော်တို့မှာဘာမှမရှိဘူးရဲ့အခုက statistical software ပဲရှိရဘာ Google ခေါက်လဲဘာမှမတွေ့ဘူးအဲ့ဒါပဲကျွန်တော်တို့တွေ့တယ်အကျဉ်းကျွန်တော်တို့ဘာမှမသိဘူး
အဲ့မှာအာအင်စတောလုပ်ပြီးတော့ကျွန်တော်တို့တွေကဘာလုပ်ချင်အောင်ဆိုတော့ဒီအေးသေးအေးသေးလို့SPSS data တွေအဲ့လိုလုပ်ချင်တာတိတိအဲ့အားတွေကိုကျွန်တော်တို့ကဟိုဒါ data file တွေတွင်းချင်တာ data file တွင်းချင်တာတစ်ခါမှအဲ့အာအင်စတောလုပ်ပြီးမှလုံးဝအောင်တွင်းမရဘူးအဲ့မှာဖတ်စရာစောက်လဲဘာမှမရှိဘူးအဲ့ data file တွင်းပို့အေးသေးအေးသေးဟိုထဲမှာရှိတဲ့ data တွေကိုဘယ်လိုဖတ်အောင်လုပ်ကျွန်တော်ဘာမှမသိဘူး SPSS data ဆိုဝေးလာဝေးပေါ့နော်အဲ့လုံးဝလုံးဝမသိဘူးအဲ့အာအင်စတောပြီးနောက်မှာ ဒီကကျွန်တော်တို့ဘာလို့မသိကြရအောင်ဆိုတော့ခုနပေါ့နော်ဒီအေးသေးတွေအဲ့လိုလုပ်တာတွေ SPSS data တွေအဲ့လိုလုပ်တာကျွန်တော်အဓိကဘာလို့မသိကြရအောင်ဆိုတော့ခုနဆရာတော်မျိုးတွန်းပြောသွားတဲ့အာအီကိုစနစ်ကိုကျွန်တော်လုံးဝနားမလည်ခဲ့တာပဲအဲအာအီကိုစနစ်အဲ့အဲ့ချိန်တုန်းကကျွန်တော်တို့မှလုံးဝအဲ့အဲ့ဒါနဲ့ပတ်သက်ပြီး knowledge ไอ้อะตั่วตัวกูไปได้ปะเนาะอีโคซิสเต็มนี้ส่วนของเราไอ้ฉิงตัวลงมาน้ําเลยแกเจอตัวเนี่ยตะคุเว้ยอาร์สเตติกเกสซอฟต์แวร์เว้ยจันน่ะบ้าไม่ดีอ่าตะละละอาร์ลีอินสตอลลงไปตะละละแล้วจ๋าแล้วเราไอ้ช่องๆนี่ตาปะนี่แน่ๆมั้ยซิสวาสเปซว่านี่นี่มีอ่ะปะเนาะซิสวาสเปซว่าไอ้ซิสวาสเปซโกนี่ได้บาลีนี่ปอลองตัวเราคุณน่ะลุถ่าได้เต็มๆๆๆปองน่ะต้องได้นี่เนี่ยหยอดได้หานี่เนี่ยไอ้มาซิสดอทอินเมย์ส่วนเปียตั
down lead in the Chong lead in the Yidali. Oh, I direct in that way. Emma went out home, I direct in the room of TV Bono. Emma said, or Amy's Valley, Titan, or Ta, I go to Ta, maybe my three, Emma, and then he is at the life, Emma. At the Lalau Jar, and I did TV and you did that shout shout in Nanny. I'm a long papa mum, do I'm a yearly sati lavi or sit or image like the Arigon, the Silo Yare to it. Woman like my PM, or the tea drop, arrow, pine drop, arrow, area, Tarashi, and PM, I'm a sabian, and Elisa delight at Lalanga. I'm a Tarashi, but I go to Yiji to Arigon, and then a sati like it. I'ma general gunat direction na see to be hard, you know, Uber Scripts are in it, you know. Shop your point, yeah, no. Pramatu, Pramazu Salu that you know half I need like sapphire shop at there. Being adding one to the people by you see, like a bone safety. She did me a mother they won't like say yeah. A balloonina say but if you don't I'm a shop yeah. Being I say that you give me a point yeah. Uber secret do I'm a point and need it only now here, I know shop your point yeah. I have a man come to us and a part of it. Uber, three and the Bianco, and the general Gunat located Agoman. I knew I edit my general and Biro. Yes, shall we do it here? So I might do it. Oh, I am my general body on the old yard scribble. No, Lunga, you know, look at a history find you to my Ako deal. Tima Ladin, Yara, Bala, the other you. I must have your digit of Askris or Halia. อ่าตลอดชื่อจ้ะไอ้ว่าตรงนั้นทางคนเรามาบ้ามาดิอดิอดิกอดิเกะลงขึ้นได้เลยดิไอ้คุณน่ะแฮปไฟนี่ลงได้ซิสตี้ลงได้โอเปนชิตะเนี่ยไอ้มาคลุกคลุยได้เนี่ยหาดิคุณโอเปนลงโอเปนไลค์ลงได้อดิกบัดดิเราโอเปนลงไปตัวคุณน่ะโหไอ้เซฟไฟนี่ ไอ้มาตนลงมาเว้ยไอ้มาสเต็กกันเนาะไอ้ลูกเดต้าไฟล์นี่ตะค้ามาจนเราทั้งลงมาลงมาแล้วอ่าเร็วล้วนลงมาไอ้มามาลาบ้างตลอดจ้ะเลยจนเราเนี่ยคนละชิ้นละหลอกจ้ะมาทีเนี่ยอ่าอินสตอลลงไปแล้วคนละชิ้นละหลอกจ้ะมาทีเนี่ยไอ้มาแฮชไฟล์เนี่ยเนี่ยชอบๆๆเนี่ยไอ้มารีดอทดีเบซื้อได้หาเลยจนเราซะด้วยตัวรีดอทดีเบบ่เนาะรีดอทดีเบซื่อว่าเดต้าอินพุตเสร็จแล้วลงนี่ซะด้วยตัวอ๋ออ่าตัวนั้นเราเดต้าตื้นลงอย
then Guna General the Ario load direction along you the Emma direction you know at the Gary I think it or redo the value I direction Emma Tapio Paluya Yamawa to each general San Pagio. I'm my one day and then also Uma I could not see what or not. Is it fine to Sabi Padadadwala? Is it fine to Emma Sabi Padadad? I met Padare. Is it fine data finally? Long data find them do comari in Edina Emma to a baby in the Alabama Palumia as we as a Lubama Lumia. အကျွန်တော်နောက်ဆုံးလုတ်ခဲ့တာဒါပဲနောက်ဆုံးသိခဲ့တာဒါပဲအေးစေးဖိုင်တွေတော့ဖတ်လို့ရရတာပဲဒီအိုင်တမ်မှာရှိတဲ့ data ဖိုင်လုံးဝ data တိုက်နေမတူပုံမှန်နေနောက် variable နေနေလည်းမပေါ်ဘာမှမပေါ်ဘာဖြစ်ဖြစ်ကျွန်တော်တို့မှာအခု
acidity so way now a zay phai ko chuno chait mi dai so pyo ara po ai chain no ara ai a zay phai phat ta pyo chuno sbsf phai ko phat lo ya ma la so pyo san ji de redo sbsf to ko le ai kuna half phai ne ma chuno sha twi de tu naw ma foreign lo kwin sa kwin me me ne yei da ai foreign so chuno ba ma ma ti u ai foreign so ba pyo ma ne ma ti u chuno ti ya redo sbsf do ti de da so sbsf phat lo ya de bo no SPSS ကိုလုံးဝဖတ်လို့မရဘူး။အဲ find the function တော့ redo SPSS ဆိုတော့ဘယ်ကလာလို့လာမှန်းသိဘူး။ဘယ်လာပြီးလို့လာ။ဘယ်ကနေလာပြီးလို့လာ။လာပြီးမှလည်းကျွန်တော်တို့အဲ့မှာမလုပ်လို့မရဘူး။မှညွှန်မှန်းလို့မရဘူးပေါ့။မသိခဲ့ဘူးပေါ့နော်။အဲဒီ redo SPSS ကိုငါဘယ်သွားရှာမလို့ဆိုတော့အဲ့ကလုံးဝရှာမတတ်မရှာတတ်ဘူး။အဲ့မှာမမတနည်းခွဲလောက်နေတော့အာ install လုပ်ပြီးကျွန်တော်အာလေးကို install လုပ်တတ်ပြီးတနည်းခွဲလောက်နေတော့ကျွန်မအဲ့ကနကျွန်တော်ဥလေးကပြန်လာတာပေါ့နော်ပြန်လာတဲ့အချိန်ကျမှသူကကျွန်တော်အဲ့ကန special တကယ်အာနဲ့ပတ်သက်တဲ့ special တကယ်ဟာလေးတခုကျွန်တော် introduce လုပ်တယ်ဘာလို့ဆိုအဲ့မှာ app package ဆိုတာလေးကိုသူက introduce လုပ်တတ်တယ်အဲ့အချိန်ကျမှတနည်းခွဲလောက်နေမှကျွန်တော် app package ဆိုတဲ့ဟာလေးကိုစပြီးတော့ကြားဘူးလား app package ဆိုတာအစတုန်းကအာ static software ပဲ app package ဆိုတာဟိုအပက်ကိကိုမမြင်ဘူးကြပေါ့နော်ခုနဟို package ဆိုတာလေးကိုနေနေတော့တိတော့တိခဲ့ဒါပေမဲ့ package ဆိုတာဘာလို့လုပ်ရမှန်းမသိဘူးသူပြန်လာခဲ့တဲ့အချိန်ကျွန်တော် RS log လုပ်ပြီးတနည်းခွဲလောက်နေတဲ့အချိန်ကျမှအဲ့အာ package ဆိုတဲ့ဟာလေးကိုမြင်ဘူးပါတယ်ကျွန်တော်အဲ့မှာ zip file လေးတို့ဟာမျိုးလေးနဲ့မြင်ဘူးပါတယ်အဲ့ package လေးကိုသုံးလိုက်တဲ့အချိန်ကျမှပဲကျွန်တော်တို့တွေကခုန SPSS တွေကိုဖတ်တတ်သွားတယ် CSV file တွေကိုဖတ်လို့ရပြီးတော့ data file ကြီးတစ်ခုလုံးကောင်းကောင်းမွန်မွန်ဖွင့်တတ်သွားတာအဲ့အချိန်ကျမှဒါအာ package တွေဖတ်တာပြေးသွားအဲ့မှာ data file တွေလောက်သွားတယ်အဲ့မှာအဲ့မှာကျွန်တော်အမြဲတမ်းပြဿနာတက်ခဲ့တယ်ဘာလို့ဆိုတော့ကျွန်တော်တို့တွေကခုနကုတ်တွေရေးတယ်လीအားတွေကခုန script file တွေထဲမှာကျွန်တော် command line တွေရေးတယ်ရေးပြီးကျွန်တော်တို့က save ဖို့ရန်အဲ့ခုနဒီ r editor ဆိုတဲ့ဟာလေးတစ်ခုပဲရှိရကျွန်တော် command line အဲ့ command line တွေကိုဘာလို့အောင်ဆိုတော့ copy ပဲဆိုကျွန်တော်တို့ဟိုဘက်မှာပြန်ပြန်ပြေးဆို paste လုပ်ပြေးဆို enter ခောက်ချရတာကျွန်တော်တို့တွေပြန်ပြန်ပြီးတော့သူက r နဲ့ခွာနဲ့ဒီ script file r editor နဲ့ချိတ်ဆက်မှုလုံးဝမရှိဘူးသူတို့နှစ်ခုကအဲ့မှာကျွန်တော်တို့က command line တွေအရင် command line တွေကိုကျွန်တော်တို့ကဒီ editor ထဲမှာစေချင်မစေချင် notepad ထဲသွားပါစေရ။ notepad ထဲမှာရေးအများကြီးရေးပြီးဆိုအဲ့ဒါလေးတကုန်လုံးစေထား။စေထားပြီးဆိုအဲ့ notepad ထဲရဟာလေးတွေမှာ copy ယူပြီးဆိုအဲ့ကနကျွန်တော်တို့ data ပြန် run ကျင်နေဆိုရင်အဲ့ copy ယူပြီးဆိုဒီ r static software တွေမှာကျွန်တော်တို့ပြန်ပြီးတော့ copy paste လုပ်လိုက်ပြီးဆို delete ဆိုခောက်ခောက်ကြပြီးဆိုအာအဲ့မှာတော်တော်လှုပ်ရှုပ်တာပဲ။နောက်ပိုင်းကျတော့ဗာလိပုံဆိုတင် r ဆိုတဲ့ဟာလေးပေါ်လာ။အဲ့တင် r ဗာလိလုံးဆိုတော့က command line တွေကိုသူကစေပေးတယ်။ตัวบาริก้าวล่ะตัวตัวตีนอาบาร้องตัวไอ้คอมมานด์ไลน์นี่โหไอ้คุณน่ะอาร์สคริปต์เนี่ยมาเราเยียนี่ได้ป่ะเนาะไอ้ว่า data ลงเยียถ่าย redo sbss ตัวไอ้อะไรမျိုးတွေเยียถ่ายได้หาเลยตัวเซฟไปยังไม่กล้าตัว run click run นี่ไล่ไล่ตาเนี่ยเนี่ยตัวไอ้คุณน่ะ line นี้เนี่ยดี r เนี่ยมาชัดๆตั้นๆไปแล้วที่ output ก็ตั้นชัดๆตั้นๆยาตัวล่ะตัวไอ้มาตีนอาร์ตัวถ่ายเนี่ยปุ๊บไปอเซ็นเปี้ยล่ะป่ะเนาะรอบไปจ้ะตีนอาร์ตัวไอ้ dot r ไอ้อสาเล่ไปဖြစ်နေมั้ยเนี่ยตัวအဲ့တင်ရလေးနဲ့ကိုကျွန်တော်ကဒါဆိုရင်ငါတို့တော့တကူတော့လွတ်သွားပြီပေါ့နော်နှစ်ပြည့်နှုတ်ပဲတည်းတဲ့သွားစေးသေးရမလို့တော့အဲ့တင်ရထဲမှာစေးထားတဲ့နည်းနည်းနဲ့ copy paste လုပ်တယ်ရမလို့တော့အဲ့တင်ရထဲမှာစေးထားပြည့်ဆို run လေးနှိပ်လိုက်တာနဲ့ပြန်နေသူက output ကခုနအကွန်ဆူးနဲ့ဒီ r ရဲ့ output နဲ့သူကတခါလဲချိတ်ချိတ်ပြီးတော့ဟိုလောက်ပြီးသွားတယ် output ထွက်ပြီးသွားတယ်ပေါ့နော်အဲကျွန်တော်တို့တွေနှစ်နှစ်လောက်ကြာတယ်ဒီရလေးဒီ project ကလေးတိပိုးရင်တော်တော်ကြာတယ်2009ဆက်ရဲဆို2009လောက်2008 2009လောက်တိကြာမှာပေါ့နော်ယာကြီးပဲ2000အဲ့နှစ်နှစ်နောက်ပိုင်းကြမှာမှာကျွန်တော်အဲ့မှာ R static software ရှိတယ်။နောက် SPSS တို့ AZ တို့ဖတ်လို့ရတယ်။ဖတ်ဖို့ရတဲ့ epic package ဆိုတဲ့ဟာလေးမျိုးလေးလိုတယ်ဆိုတဲ့အကြောင်းရယ်။နောက်အဲ့ epic package လိုပြီးရဆိုခုနကျွန်တော်တို့ရဲ့ data command လေးတွေကိုတင်ရတဲ့မှာထည့်ထည့်ပြီးရေးပြီးရဆိုအားလုံးကိုဒီ၄ခုကိုပေါင်းပေါင်းပြီး analyze လုပ်လို့ရတယ်ဆိုတာအဲ့အချိန်ကျမှနားလေတယ်။အဲ့အချိန်ကျမှကျွန်တော်က R ဆိုတာ ecosystem ပေါ့နော်။သူကအားလုံးနဲ့ချိတ်ဆက်ပြီးဆောင်ရတယ်ဆိုတဲ့ဟာလေးကိုတပိုအဲ့နှစ်နှစ်လောက်ကျော်နှစ်နှစ်ကြာတဲ့အချိန်ကြာမှာလုံလုံနာလဲသွားတော့တယ်။အာနှစ်နှစ်ကြာတဲ့မှာနှစ်နှစ်တော့တွင်ရတော့ပြောင်းဆန်ကြပဲ။အဲ ecosystem အကြောင်းပေါ့နော်။အာနဲ့သူ့ရဲ့ ecosystem အကြောင်းကျွန်တော် knowledge မရှိခဲ့တဲ့အတွက်နှစ်နှစ်ကျော်လောက်ဒီကိုဘာမှလုပ်မရဘူး။အာတစင်မီတစင်နဲ့လိပ်ပတ်ကုန်မလဲဘယ်လောက်ရလဲ။အ
အဲ့ဒါမျိုးဆရာမြို့ထုံးကနပြောသွားတယ်အာအီကိုစနစ်တန်ရအောင်ကျွန်တော်အတိပို့လိုတယ်အာအီကိုစနစ်တန်ရဲ့ဘယ်နိဖစ်ပေါ့နော်သူကနေပါတဲ့ဆင့်ပါလေးဆက်လို့ရဆိုတော့ကျွန်တော်ကပို့ပြီးနားလဲဆိုမှာနောက်ဆုံးတော့ကျွန်တော်2018လောက်မှာအာအီကနအွန်လိုင်းထရိနင်းတွေတခုကောင်းကောင်းတက်လို့ရခဲ့ပေါ့နော်အဲ့သူကဒီအွန်လိုင်းထရိနင်းတခုကောင်းကောင်းရပြီးစာတီဖီကိတ်တွေတခုရခဲ့တယ်ပေါ့နော်အဲ့ဒ
အဲ့မှာဆိုရင်ကျွန်တော်လေ့လာခဲ့တဲ့များနှစ်ထောင်ကနှစ်ထောင်တက်ဆိုတော့အတွင်းမှာကျွန်တော်ပါစင်တဲ့နှုတ်အနေနဲ့ဘာတွေပြောလို့ဆိုတော့ကျွန်တော်အာဆော်ဝဲပဲတင်အာဆော်ဝဲနဲ့တင်းအာဝဲကျွန်တော်သုံးနိုင်ခဲ့တယ်ပေါ့နော်ကျန်တာကျွန်တော်ဘာမှမသိဘူးအာဆော်ဝဲဆိုတာ ဒီဒီရူဘာလို့မှာစေထားတဲ့ဒေတာဖိုင်လေးတစ်ခုပဲကျွန်တော်ဖတ်တတ်တယ်ဒေတာဖိုင်လေးဘလို့မတ်လို့အောင်လို့ဘလို့ဘလို့ရိုးကွန်ပိုင်းဘလို့ဘာလို့အောင်လို့ဘာမှမသိဘူးဒေတာမန်နေမန့်အလောက်မသိခဲ့ဘူးဒေတာမန်နေမန့်နဲ့ပတ်သက်ပြီးတအားဒုက္ခရောက်ခဲ့တယ်ဒေတာမန်နေဂျ်မန့်နဲ့ပတ်သက်ဘာလို့ဆိုကျွန်တော်တို့ဘွားကြီးမသိခဲ့အောင်အားရဲ့ကုတ်လေးဘွားကြီးရေးတာကြီးဘာမှမသိခဲ့တာပါအ
being able to know quite a good look at the ability to do your I copy little daughter of your Walla. I copy little daughter of your I thought of here. I tell I don't know if I'm a young year, Bobola, I a young year, Chabuy and a da to that. I animate the debate of we and let the Akata debate the end of we and a pagrad or langrad or like what I go to that ammo to them about a halio, need like an appended langrad polare to them about a halio, need like an apagrad polite. I like well looked at a quarter of a mom look at. I think I hold it a part and no. အဘုတ်ကမြင်အောင်မြင်ဘူးအနေပတ်သက်တဲ့ဟာတွေပေါ့နော်ဒါတော့ကျွန်တော်ဖြတ်တန်းလာခဲ့တဲ့ဒီအနေပတ်သက်တဲ့ခီးစဉ်လေးပေါ့နော်အဓိကဒီခီးစဉ်မှာကျွန်တော်ပြောချင်တာကတော့အာဆိုတာစတတိကက်ဆိုတဲ့အလုပ်ပေါ့နော်သူတစ်ခုတည်းတည်တံ့ရတဲ့နေရာမဟုတ်သူမှာအီကိုစနစ်တန်ရှိတယ်သူရဲ့အီကိုစနစ်တန်နဲ့အကြောင်းကိုကျွန်တော်ကောင်းကောင်းနားလည်မှာဒီအာကိုကျွန်တော်ကောင်းကောင်းနားလည်လုပ်လို့ရမယ
ဘယ်လိုလေးစပြီးလေ့လာပြခဲ့ကြတော့ဆရာတို့ဆရာတို့အားဘယ်လိုစပြီးလေ့လာပြခဲ့ကြတော့လို့အာဆရာကျွန်တော်ထပ်ပြောပြောဆရာပြောလို့ရတယ်ဆက်တိုင်ကတော့အဘလူစားလိုက်လာခင်လဲဆိုအဲ့တုန်းကဟာဒီ NGO မှာလုံးလုံးနေတာပေါ့နော် NGO မှာလုံးလုံးမျိုးဒီဆရာမျိုးမျိုးကနေပြီးမှအားနဲ့ပတ်သက်ပြီးမှသူကစပြီးမှဒီဒီဟာဒီ group တစ်ခုထောင်ပြီးမှစပြီးမှဟာအားကြောင့်စရှယ်အဲ့မှာဟာစိတ်ဝင်စားတယ်စိတ်ဝင်စားတယ်ဆိုမှတက်လိုက်တယ်တက်ပြီးတော့ပြဿနာကမတုံးပေါ့နော်မတုံးဘူးဆိုတော့အဲ့ဒါလုံးဝပဲမိမိပြုတော့ဖြစ်သွားရောပြီးချိန်ကျမှဟာအလုပ်ထပ်ပြီးမှကြောင့်စတဲ့တဲ့ချိန်ကြမှာပဲအဲ့မှာဒီဘက်မှာじゃ database တွေကဟိုဟာဒီ individual data တွေပေါ့နော်လူနဲ့ပတ်သက်တဲ့ဟာတောင်းကနန်းချီရှိရယ်ပေါ့နော်အဲ့ဒါကိုကအဲ့တော့ငါတော့ဟိုမြန်မာပြည်မှာငါဒီ analysis လုပ်တဲ့ opportunity မရှိဘူးဒီမှာတော့ငါဒီ opportunity ရအောင်လုပ်သွားမယ်ဆိုမှအဲ့ဒီအာပေါ့နော်ဒီ thesis ကိုအားနဲ့ပဲanalyze လုပ်မယ်အဲ့ဒါကိုယ့်ကိုလည်းသိရယ်ပေါ့နော်နည်းနည်း post လုပ်မှရမယ်ပေါ့နော်အဲ့ဒါနဲ့တစ်ချက်ခုနှစ်ချက်ပြက်ပေါ့နော်အားလည်းရအောင်လေ့လာလို့ရအဲ့ analysis လေးဟိုဒီက data လေးတုံးလို့ရမယ်ဆိုအမှစာပြီးတိုင်ပြတာပဲပေါ့နော်ခုနပြောတဲ့ဟာကောင်းပါပါကြာတော့ဟို exposure နည်းနည်းရှိတာကတော့ခုနပြောတဲ့ဒီ r ecosystem ကတော့ဆရာထက်နည်းနည်းကံကောင်းလို့ပြောရမယ်ပေါ့နော်အဲ့ဒါကံကောင်းကံကောင်းရမှာပါအဲ့တော့အဲ့ဒါတော့နည်းနည်းဟိုအဲ့နည်းနည်းကံကောင်းတယ်လို့ပြောရမှာပေါ့နော်အမှစတော့ဖြစ်တော့ဒါမဲ့လည်းပြဿနာတက်တာပဲဆရာဘာလို့လဲခုနက regression ဆောက်ရမယ့်အချိန်မှာဟာ tutorial တွေကြည့်ရပေါ့နော်သူများရေးတဲ့ကုတ်ကအကောင်အမနကိုရေးတဲ့အချိန်ကျမှ error တွေတောက်လျှောက်တတ်ပေါ့နော်အဲ့မှာဟိုအဲ့ဒါနဲ့ Google ခောက်တယ် YouTube ကြည့်တယ်ဟာဆရာမင်းမင်းဦးစီလည်းအပူကပ်ပါတယ်ပေါ့နော်အဲ့လိုပဲရက်ကန်နဲ့အခုတော့အရင်တုန်းကထပ်ဆိုင်ရင်တော့နည်းနည်းအဆင်ပြေလာပြီလို့ပြောရမယ်ပေါ့နော်ဒါပေမဲ့လည်း
ဟုတ်ပါရုံးကန်နေစေပဲဆရာဟုတ်ပါအားမလျှော့ပါနဲ့ကျွန်တော်တို့ဒီ ecosystem နဲ့တကူတည်ဖို့နှစ်နှစ်ကျော်လောက်အားကြိုးခဲ့အားကြိုးခဲ့ရတယ်အားမကနဲ့ဆက်တာလို့အသင်ပြန်ပါလိမ့်မယ်အသင်ပြန်လာလိမ့်မယ်ညမစနိုင်းကြိုးလိုက်တော့မှကျွန်တော်သိရတော့အဲကျွန်တော်လည်းအာယူကဘောနှစ်ထောင်လေးလောက်တောင်းလို့ပဲဒီကျွန်တော်ပြင်လောက်ကမော်နီတာရဲ့ evaluations တော့ဟိုအဲဆန်နဲ့အဓိကအဲဆန်နဲ့စတာတော့ပို့
or the exam a load the operation is that I'm a year analysis to I'm a blue loom laser teaching on it I'll savvy don't get they got an open source video no now free today starter I don't want to know see my license issue starter like license I don't go as well Starter analysis workflow for we assemble it, no? I don't. And now PhD doctor the PhD sia chogo that ne do we so ro ho adika PhD that program le a tong ne so ro ho chuno chai phit do ai kwan ba tui de so ro di tiao ne tiao work tong ne workflow re to to yi kwa ja ai kha ja ro I do any our community to cook chess agent or not could draw those some initial logos or around one does it. Diga eco the community to cook machines when the go guy lobby mill machine. Quan a go sub landing loga, loluia, I may limit the cushy, I limit go hit the dwine, and I limit your dwine. I tell Joe what to do in Cadavan. I do community season up in general the guided tutorial, the walkthrough examples say. That general who Pupialu Yare, Ramo General, Shalu, the Siani Lanlo Yare, no? Uma swing, the community at Yajakua Valles, or Uma General Yirako, Gatanos in the Cope go blue Sinavi Blue Yame, no? Cope reviewed, I'm Yuri, no? A NRE legend on the narrow segment guy. Edo community the Kupia Deswing, Wabo. Ibagule, Twas Agent, no? ကျေးဇူးပဲဆရာမျိုးကျွန်တော်လည်းအဓိကကျွန်တော်ရဲ့အခက်အခဲကိုပြောပြခြင်းအကြောင်းအရာကွန်မြူနတီလူတွေဆိုတဲ့အကြောင်းထောက်ပြခြင်းတာမိလားကျွန်တော်တို့တုန်းကကွန်မြူနတီဘာမှမရှိကျွန်တော်နဲ့ကျွန်တော်ဦးလေးနှစ်ယောက်ပဲရှိတာကွန်မြူနတီမှာလေအားတိုင်းပတ်ကြတယ်တဲ့ဒီမဲ့ဒီအီကိုစစ်စံလေးကြောင်းတစ်ခုနားလဲဝေးရတဲ့ကျွန်တော်နည်းနည်းတော့အချိန်ပေးခဲ့ရတယ်အဲ့ဒါလေးဒီကိုနားလဲပို့ရတ
ဒီပါပေါ့နော်ဟုတ်နောက်တော့ကျွန်တော်တခုစဉ်းစားမိတာဟိုကိုကျော်ကိုကျော်ဘုထက်ဖြတ်တန်းခဲ့တဲ့ဒီဖီးရသူခေါ်တယ်တော့တော့အဲ့ရှင်တော့ကဟိုမရှိဘူးချင်းအာတို့ဘာလို့ဆိုတာအခု R Studio ထွက်ပြီးတော့ထွက်လာတဲ့အချိန်ကျတော့ဒီချင်းအာတို့ဘာလို့ကနေဒိုင်နိုဆောဖြစ်ရသွားပြီဟိုလုံးဝဒိုင်နိုဆောမှရှေ့ရှေ့ကိုတကယ်မှဟိုပဲအဲ့ဒါတွေကအခုဘယ်သူမှမတုံးတော့ဘူးเนาะဒါပေမဲ့အခုတုံးတာများတော့ဖြစ်အားဒီ R Studio အဓိကတုံးပြီးတော့ data analysis လုပ်ကြတာများတယ်ပေါ့အဲ့တော့ဟာအဲ့တော့ဟို tooling ကအများကြီးကောင်းလာပြီအားတော့ကနောက်တစ်ခုကဘာလဲဆိုတော့ဒီ R ဟို R train နဲ့ဟိုစာအုပ်တွေလည်းအများကြီးဟို free book တွေအများကြီးထွက်လာပြီးတော့ဟာဟိုပေါ့နော်အဲ့တော့you know the r ecosystem t ဘောဆိုတာအခုဒီခေတ်မှာဟိုနှစ်နှစ်မလိုတော့တည့်ရတဲ့ရအောင်အဲ့တော့အများကြီးကောင်းလာပြီအဲ့တော့ဟိုဟာတင်ရတာအများကြီးကောင်းလာပြီအဲ့တော့ community ရှိလို့ရှိရင်ကျွန်တော်ပို့ပြီးတော့ဟိုပို့ပြီးတော့ဟာပို့နော်effective efficient နဲ့ဟိုကျွန်တော်ရဲ့ဒီ r learning ကလည်းကောင်းမယ်နော်အခုဆိုရင် r ecosystem ကိုတက်ပြောရရင်လေအဲ့ဒါကလည်း disadvantage တစ်ခုပဲတိလားဟိုကိုကျော်ကိုတက်ဖြတ်တန်းရတာတော့ဒါဘာမှမရှိတဲ့ဒိုင်နိုဆောခင်မှာပေါ့နော်အကုန်လုံးကဟိုကြည့်လိုက်ရင်လူသားဆိုလို့ကိုအားတုံးတဲ့လူသားဆိုလို့တို့နှစ်ယောက်ပဲရှိရဲဆိုတော့အဲ့ခက်ကနေပြီးတော့အခုကျတော့ဟို online တစ်ချက်ခေါင်းလိုက်ရင် resource ကြီးအများကြီးကိုအဲ့ခါကျတော့ဘာဖြစ်လဲဆို information overwhelm ဖြစ်တယ်ဘယ်ဟာစလို့ဘယ်ဟာစဖတ်ရမလဲမသိဘူးအဲ့ခက်ကဘာလဲ
ပါပြီးပြီအခုဒီနေ့ခဏလေးအချိန်တော်တွေမှာအာအီကိုစစ်တန်းဆိုတာဆရာကမျိုးတို့ကစာပိုင်းတွေတင်ပြလိုက်တာနေအကုန်လုံးအသိနေပြီကျွန်တော်အဲ့ဒါဒီကိုရတယ်နည်းနည်းလောက်ကြားတယ်ပါပြီးပြီကျွန်တော်တို့ community တခုလိုတယ်ဆိုတော့ สกรีนเมียได้ลําดิเสียครับโหเมียอยู่ครับโอเคไอ้เราเจอเราอู่อ่าน้องแอนแดมบ่เนาะเจอเราโหอิงคิดกันนี่มาติดๆอะคู่อะคู่เฉยมาบ่เนาะบาดิเมียเสร็จพี่แล้วอ่าโปรดิโปรดิขึ้นนี่จาไปแล้วเจอเราเสร็จไปจี้จาซะบ่เนาะเอามาเจอเราติดแก่อวนๆเนี่ยติดๆเลยอ่ะผมก็คอมเมนต์ติดๆเลยเจอเราคอมเมนต์ติดๆเลยอ่ะเตยอ่ะนี่มาจี้ล่ะจี้บ่อย่างโจษะตะโหลอ่าเนี่ยตู้เยโหอีโคซิสเต็มเนี่ยได ตะเกวเวดับเบิลดาขึ้นลงนี่อ่าတော့အဲ့မှာကျွန်တော်ရဲ့အပတ်တဲ့နှုတ်ကိုကြည့်မဲ့ဆိုရင်မှာစောက်ထုတ်ပဲကျွန်တော်တို့ကျွန်တော်သွားခဲ့တဲ့မှတ်တက်ကလုံးဝဝိလေကြောင့်ပတ်နေစောက်ထုတ်မှုမျိုးသွားခဲ့တာပဲကျွန်တော်သွားခဲ့တဲ့တကယ်တကယ်သွားမှာအာ software install လုပ်တယ်နောက်ပက်ကေ့ဂျ်ကိုအင်စတောလုပ်တယ်နောက်ရီဒေတာဖတ်တယ်ဒီပုံစံလေးเนี่ยရိုးရှင်းရှင်းလေးပဲသွားမှာကျွန်တော်မှာစောက်ထုတ်မှုမျိုးတွေသွားခဲ့ရတဲ့အချိန်လေးပေါ့အဲ့မှာကျွန်တော်ဒီ อ่าอินสตอลလုပ်ပြီးတော့ဗောနော်ဒီနည်းနည်းသုံးနောက်ကြာတော့အဲ့မှာကျွန်တော်ခုနဒီတော်တော်ဒီနောက်ပိုင်းမှာဗောနော်တော်တော်ဒီ15နှစ်နောက်ပိုင်းကျော်လောက်မှာကျွန်တော်ဘာစပြီးတော့ဒီအာစသုံးဖြစ်လုံးဆိုတော့ R studio ตุ๊มาแพ็คเกจดิด้วยส่วนเลยนาวคุณน่ะเต็นหาบ่เนาะเต็นหานี่ส่วนเลยอาร์สตูดิโอมาเต็นหาสว่าไม่รู้หรอกตุ๊มาไอ้มาอาร์กว่าชื่อพี่ตาดิดอทอาร์ဆိုတော့ဗောเนาะဒီကွန်မန်ไลน์นี่ကိုရေးရတဲ့ဒီစကရင်လေးတစ်ခါလဲပါပြီးတာไอ้อาร์สตูดิโอมาတော့အားလွယ်တာနာแพ็คเกจดิဆိုရင်လဲကျွန်တော်ဟိုရင်တော့แพ็คเกจတွေอ่ะကျွန်တော်ไอ้คุณน่ะซิปไฟล์นี่လေးလိုကယ်ซิปไฟล์นี่ပဲတခုပဲဆွဲတတ်တာကျန်တာ
ไอ้รูปเกษตรไปนี่ก็จํานวนอ่าดิจํานวนไอ้จํานวนมันรู้ได้กูก็อาร์ซีรู้ว่าโลเกษตรไปนี่มากอ่าแป๊บดิเนี่ยย้ายไปท่องๆมันก็ต้องฉิมมากอ่าแป๊บดิมันจะมาอาร์ซีรู้มาตะคาได้จํานวนว่าเฉยๆต้องรู้อย่างนี้ป่ะเนาะนาวไอ้เซฟแฟกเตอร์มันก็คุณน่ะมันมาอาชีพเนี่ยมาสเตตัสวาชินนี่อภิเษกภูวาชินนี่ย้ายไปป่ะเนาะดิดาไฟนี่ ไม่ไม่ไม่เอาต่อเลยดิอาร์ซีโอนี่มาเซ็นแฟลอยู่อย่างนี้ป่ะเนาะแต่จําเนาะคุณน่ะไปสังหาเนี่ยเอาไปมาเลยดิเจนเราเนี่ยดีกว่าดีอาร์ให้โตเต็มหมดตาเนี่ยเนาะโบบิโอโลกอ่ะกันอะไรโบบิโอพีซีเป็ดเป็ดอ่ะมันก็คอมแมนเนี่ยว่าโบบิโอเลยอศีลปีละเลยเจนเราต้องเกเรมันเนี่ยแค่เกเรมันเนี่ยอาร์ซีโอตะปูเรเนี่ยปีละไอ้อกงว่าอาร์ซีโอมาเลยตะปูอย่างนี้ป่ะเนาะคุณน่ะอาร์ซีโอมาเจนเรานั่งมาบาตรงตัวดีอาร์ซ
ဒီကျွန်တော်တို့တွေ့ရနေမှာတဲ့အဲ့မှာခရမ်းနေမှာတဲ့အာဘက်ဂိတ်တွေအကုန်လုံးကျွန်တော်တို့သွားတာဒီဒေါင်းလုဒ်လို့ရအောင်ဆိုအဲ့မှာကောင်းကောင်းနားရတယ်တခြားဘက်ဂိတ်တွေအဲ့ကြမှာကျွန်တော်ပို့ပြီးတော့ဖြစ်လာပေါ့နော်ပို့ပြီးတော့ဟိုဒီ အဲ့အားထဲအိုက်ခရန်ထဲမှာကျွန်တော်တို့ကကျွန်တော်တို့ရဲ့အာအီကိုစနစ်တွေအရလဲအိုက်ခရန်ထဲမှာအကုန်လုံးစတိုရီလုပ်ကြည့်တာအီကိုစနစ်တွေဆိုတာကဘက်ဂိတ်တွေပေါ့နော်ချီချီဘလော့တို့လိုအများကြီးပဲတိုက်တိပါတို့တကယ်ဘက်ဂိတ်ထောင်ပေါင်းမှာသာဘက်ဂိတ်တွေပြန်သမားအိုက်ခရန်ထဲမှာကျွန်တော်တို့ကလွဲတကူကတို့လို့ရတယ်အဲ့လက်တကူဒီအဲ့လက်တကူရှာပြလို့ရတယ်ဒါအာဆော့ဝဲဘာရှင်းနေရာလဲတဖြည်းဖ
ecosystem อะไรอะไรแม้แต่มาดิโหอาร์ซีโหเนี่ยลงมาไดไอเช็คนี่เว้ยกูอะกงว่าอะกงว่าเช็คเสร็จหมดเลยชื่อนี่ป่ะเนาะอะอะกงนู้นเนี่ยเช็คเสร็จหมดชื่อนี่พี่เนาะดาดิมะกาอูป่ะเนาะอะอะลงนี่หมดตัวตะชาเดต้าเซตอีโคซิสเต็มเนี่ยเช็คๆพี่แล้วตัวอะโพพี่แล้วตัวเนี่ยปาวาป่ะเนาะตัวเนี่ยแอนาไลซ์ปาวาดิเดต้าเปรตันดิชั่นปาวาดิโพพี่ก่อนเอาลงได้หาดิป้อไล่มาเดต้าเซตอีโคซิสเต็มเนี่ยใส่พี่แล้วไพทอนโนดอกเกอร์โชไช
tu ye pon analyze presentation power ni mana tu ye soal aku boleh mian lagi pon ah
ดาดาเอาไปมาตั้วนี่แหละดาทรานนี่ปะเนาะแล้วคือแคร์ตัวนี้แม้เราด้วยอะไรแคร์นี่ปะเนาะไอ้มาส่วนเราอ่ะเราเรียกว่าอาฟาชินนี่เราเรียกว่าดาวน์โหลดๆอย่างไอ้แคร์นี่มาเว้ยแล้วเราแพ็คเกจเนี่ยเราเข้าที่ไอ้ตัวบล็อกแล้วแพ็คเกจอย่างตัวต้องฉีดเนาะต้องนี่ไปเราอย่างนี่เป็นยาไอ้แพ็คเกจนี่มา ABCD เออไอ้ลูกไปเปียวอะไรเออตู้เนี่ยแบ็คเกจตะคู่ชื่อเนี่ยก็ด่าเราก็มีอยู่เสียบ่เนาะตู้เนี่ยแบ็คเกจอ่ะไอ้แท้มาเนี่ยมาให้เนี่ยมาให้ประถมสงแบ็คเกจเลยไปว่าแม้ทีเนี่ยเออไอ้ลูกไปเปียวอะไรเออตู้เนี่ยแบ็คเกจตะคู่ชื่อเนี่ยก็ด่าเราก็มีอยู่เสียบ่เนาะตู้เนี่ยแบ็คเกจอ่ะไอ้ที่ใครอ่ะแบ็คเกจมาตู้ว่าเพิ่นนี่ไปเรียนยานี่บ่เนาะด่าเลยเดียวถ้าตัวอ่ะเนี่ยอ่ะอีกูสิจะในป้องเหมือนเราอ่
ဒီတာစာပါပေါ့เนาะဒီဝက်ဆိုက်ဒီ အဲဟွာတော့ဒီအသုံးဝင်ပုံကတော့တော်တော်ပဲဟွာဖြစ်တယ်ပေါ့နော်လူတွေကိုကွန်မန်းနေရဖြစ်ဟွာအစစ်တော်အစင်ပေးလာစေတဲ့နောက်အချိန်နေတဲ့ပို့ပြီးတော့အချိန်ကုန်သက်တာရဲ့လူပင်မမှုတွေတအားတက်လာတာပဲပေါ့နော်အာကောင်းကောင်းသုံးသပ်မယ်ဆိုရင်အဒီမှာလည်းရင်ကတော့ဒီအသေးဖိုင်နေမှာတမျှကုန်လုံးတခါလေးပုံပေါက်ဖတ်လို့ရနေပြီးရတယ်ပြန်နေရိုးတွေအကုန်လုံးဟိုပါပေါ့နော်ရှင်းတမျှအသေးဖိုင်အတကယ
ี่กงลงเป้าเทไลตุยานเนี่ยกูมาแล้วเนี่ยยูรีเวตต้องย่องเราตัวบีบีทำมาหมดที่ย่องเราตัวบีได้ด้วยไอ้ยันตัวอีเซฟไปนี่จะโน้ตเป้าจริงเนี่ยจะรู้ล่วงตัวอีเซฟไปตะกุกขึ้นไรเปลี่ยนน็อตตะกุกขึ้นไรไอ้น็อตตะกุกอ่ะในขึ้นได้อีเซฟไปอ่ะฮาริมันเราก็ไปยูยูเบียสุพรหมเอาตัวขึ้นได้อีเซฟไปเอากูตัวเบียวตัวต่อไปรู้ดีตัวต่อไปไหนจะได้จะโน้ตลงนี่จะนี่เดียร์ที่โน้ตเราแค่จะนี่เดียวเนาะอ่ากูรอตลอดเวลาไอ้กูมาแล้วนี่จะยิงไล่ตามเดือนเนี่ยไอ้ไอ้เซฟไฟนี่มาชิดเนี่ยรู้ดีมันเนี่ยดีกว่าผมว่าดีได้มันเนี่ยกูจะขายได้ป้องปิดเลยขนาดเลยตีฟ้ามันไม่เจ้าอีกไอ้พูดว่าดีไอ้เซฟไฟปั๊มหมดจนจะนอนในตรงนี้แต่ว่าเราเฉยไปแล้วครับโอ้นอกไปตัวอามาจะเอาบอกเนาะที่ไอ้เซฟไฟมาเชียร์ไฟแอนด์เรเบลิฟแฟชั่นนี่บอกเนาะมาไอ้เกมเนี่ยจะโน่นไฟแอนด์เรเบลิฟลงชนะมาเอเนียมาเอเรียลติดท่าบอกเนาะบีเรียลติดท่าหรือซีเรียลติดท่าติดลมยุ่ยลงชนะตัวเองจะโน่นติดนี่ติดเอด้วยได้ติดบีด้วยได้เนี่ยติดลมยุ่ยไล่ไล่แย่ๆมาบอกเนาะตาลงโชว์ไปได้ตามยุ่ยตาว่ามันรู้เซรีตะคู่เลยเชียร์มันรู้ได้ลมยุ่ยติดตาไฟเนี่ยจีเบลตัวเองจะโน่นไฟแอนด์เรเบลิฟแอนด์เบลูรูอ่ะมาตัวเองนะเตยว่าอะไรตัวเองโดนไอ้บีมาหมดแล้วSBS มาต่อลงมาตัวนี้ SBS ตัวนี้วันตัวเองเมย์ดูตัวเองพิมเมย์นาตรีตัวเองบางบอกเนาะอะไรมีอะไรผมตัวตะคุ้งจริงๆไล่ไล่บินเนียเลยไหมอ่าเดี๋ยวมีลูกเสียมันลูกตัวพยายามแบบนี้ตัวเบียร์ตัวพันเชนต้องไล่ดันในเป็นในชีวิตเนี่ย
ကျွန်တော်တို့ရဲ့ဟောပေါ့နော်ဒီ analysis knowledge တွေကိုလည်းသူကဟိုပို့ပြီးတော့နော်ပို့ပြီးတော့ကောင်းလာအောင် analysis knowledge တွေကိုလည်းပို့ပြီးတော့ အဲဒီမှာဆိုရင်ကျွန်တော်တို့ရဲ့အနာလိုက်စ်ကလောဂျစ်စတစ်လို့လိုရရဲ့နောက်ဒီမျှလေးတွေမတူဘူးပေါ့နော်မျှလေးတွေအိမ်မှာဟိုတို့ဒီတို့အိမ်မှာတွေ့ရတယ်မဟုတ်ဘူးလို့နေတဲ့ဒါဆိုရင် disease modeling တွေနောက် geospatial data analysis တွေနောက် health economics ဖြီးတွေမှာလည်းဒီဒါ analysis တွေလိုရရအောင်နောက် geospatial နဲ့ပတ်သက်တဲ့ ရဘူတင်ဒါအနာလိုက်စ်လိုရတာရဘူတင်အရင်ကကျွန်တော်တို့ရဘူတကူလို့မယ်ဆိုရင်ဘယ်ကော်ပီပေးလို့လိုရလဲဟိုအားရရနေမှာတင်ကော်ပီလေးလို့ဟိုတဲ့ဘယ်ကကျွန်တော်ဆွဲထားတဲ့တေဘယ်လေးကိုအဲပေးသွားတာလုပ်ပြဆိုအချိန်တော်တော်ပေးရတာပဲရဘူတခုထွက်ပေါ်ရအတွက်ဆိုရင်အနည်းဆုံးလာဝက်နှစ်လောက်တော့ကြာမယ်တင်နေအဲအမြင်လုံးနေရလဲညောက်ပေါ့နော်အဲ့ဒါဆိုရင်အခုတော့အဲ့မှာရဘူတင်လေးရအဲ့ကနအားအေ
reporting ไปเลย ยาย ไอ้ตะคาเนี่ยโห report เนี่ย ready made reporting นี่แหละอกงว่าไอ้ reporting นี่ไม่กล่าวเราจะ report เนี่ยด่าว่าป่ะเนาะ ดี scientific report ดี water treatment นี่มาเรา report ลงดาป่ะเนาะ now ดี reporting เนี่ยเราเป็นมาให้เล่นลงอย่างเราสรุป web based ดิป่ะเนาะ ดี google based ดิมาแล้ว report นี่เราอ่า ri เนี่ยฉีดเสร็จไป report นี่ไปเลยยาย อันนี้ให้เว็บ data reporting method ว่าเนี่ย data reporting ลงในนี้เนี่ย now ကျွန်တော်တို့ဒီခုနကျွန်တော်အရင်ကလုတ်ခဲ့တာဆိုရင်ဟိုဟာသူတို့ထဲမှာပါတဲ့ grab in อาลุยายไล่ไปตัวจนเราเปลี่ยนแล้วได้กราฟเนี่ยจนเราแกรดคูโลรีเจนเนี่ยส่วนกราฟเนี่ยอาตัวนี้ไล่ไปไอ้แต่มาชื่อปุ่มนี้ไล่ปุ่มนี้จนเราไล่ชาชาไปแล้วตัวจนเราเนี่ยดีจนเราบ่เนาะจนเราวางรูปรูปยามเนี่ยจนเราอันเนี่ยใกล้เดหาดิปุ่มนี้ติด้วยตัวจนเราไอ้หาดิโหนึ่งได้กันก็จนเราไอ้แต่มาอาคอมเมนต์ปุ่มนี้ตะคายยายๆไปไอ้กันนี่มาตัวนี้ยูยูไปตัวว่ากราฟิกเลยช่วยเลยเนี่ยจนเราอ่ะกราฟิกก็เราอายไว้อันเนี่ย
data management ကိုကျွန်တော်တို့ရဒေတာမန်နေဂျမန့်ကိုကောင်းကောင်းဟိုလုပ်လို့ရတယ်ပေါ့နော်ဟဲ့တဲ့လုပ်လို့ရနေပြီဒေတာအနလိုက်စ်တွေဆိုနေဟိုကျွန်တော်တို့ရနော်လေးတွေကိုအက်စ်ပလိုးလုပ်ခြင်းနဲ့ဒေတာအနလိုက်စ်တွေမှန်သမျှအားအကြီးပိုစစ်တမ်းနဲ့ပေါ့နော်နည်းနည်းဝင်ကျွန်တော်လေ့လာပြီးတော့လုပ်လို့ရနေပြီးတော့ဘူးတင်နေဆိုနေကျွန်တော်တို့ကောင်းကောင်းမှုအများကြီးလုပ်လို့ရနေအားအခုနောက်ပိုင်းမှာဒါကိုဒေ
ပြီးတော့မြင့်မြင့်တဲ့ဟိုဟာတွေလည်းရှိတယ်မြင့်ခဲ့တာပေါ့နော်မြင့်ပြီးတော့မြင့်တဲ့လုပ်တွေလည်းဟိုဟာမြင့်ပြီးတော့လုပ်တဲ့ဟာတွေလည်းရှိခဲ့တာဒေတာဆိုင်ရဲ့ ပလူရင်းမြင့်နေအောင်ကျွန်တော်ကြည့်ကြဆိုပေါ့နော်အာနဲ့ပိုက်တုံးဆိုတာအာနဲ့ပိုက်တုံးဆိုအာပိုက်တုံးနဲ့အာနဲ့ပေါင်းပြီးတော့သုံးကြပါနော်အာနဲ့ပိုက်တုံးနဲ့ပေါင်းပြီးတော့အာနဲ့ပိုက်တုံးပိုက်တုံးနဲ့အာဆိုရင်အဲ့ဒီကိုကျွန်တော်ပေါင်းပြီးပါလောက်ရတဲ့အသေးလေးပေါ့နော်အရင်ကအာဆိုရင်အာကျွန်တော်တို့ကဒီ
ဒီရိုးရိုးပေါ့နော်ဒီအနာလိုက်တဲ့လောက်ကမှာဆိုအေဂိုရစ်တမ်တို့ဒီလမ်နေတို့ဒါမျိုးတွေလေ့လာအခါလေ့လာလို့ရပေါ့နော်အဲ့မှာပိုက်တန်နဲ့ပေါင်းတဲ့ကမှာသူကပို့ပြီးတော့ဒီလမ်နေမတက်တဲ့ဒီလမ်နေဆိုတာဘာလောက်တောင်ဆိုတော့ကျွန်တော်ဥပမာတစ်ခုပြောတယ်ပေါ့နော်သူကဘာလောက်တောင်ဆိုတော့ဥပမာကျွန်တော်ကလူထောင်ပေါင်းများတာပေါ့နော်ဥပမာ ဒီကပေါ့နော်စကရင်ပေါ်ပိုပူလေးရှင်းတစ်ခုပေါ့နော်အဲ့လိုမျိုးဒီကွန်မြူနတီတွေအစီအစဉ်စကရင်ပေါ်ပူလေးရှင်းလောက်တယ်ပြင်တက်မှန်နေရိုက်လိုက်တာပေါ့နော်အဲ့ဒီတက်မှန်နေရိုက်လာတဲ့အဲ့ဒီတက်မှန်နေမှာတမယောက်သူကအားနေမှာဒီနေ့ဖတ်လိုက်ပြန်တယ်ပြန်တယ်ဒီပိုက်သွန်လို့အားထုတ်ပေါ့နော်အဲ့ကနေမှာဖတ်လိုက်ပြန်တယ်ပြန်တယ်အားမှာကုတ်တင်နေရေးလို့ရတယ်ဆိုတာအဲ့ဒါတွေကိုရေးလိ
ဒီအားနဲ့ပိုင်သွင်းလို့ပေါ့ဗျာဆိုပိုပြီးကောင်းလို့လာပေါ့နော်ကျွန်တော်တင်တဲ့နောက်ပိုင်းဆိုရင်ကျွန်တော်တို့တွေလေဟိုဟိုပါပေါ့ဒေတာပိုင်းလေးတခုဝက်ဆာဘာတခုလေးကိုတင်လိုက်တာပေါ့နော်ဝက်ဆာဘာတခုလေးကိုတင်လိုက်တာအဲ့ဒေတာပိုင်မှာဘာမှမတော့ဒေတာပါတယ်နောက်တစ်ခါဘေးဘေးနေနေပါပေါ့နော်ကျွန်တော်တင်တဲ့နောက်ဆိုရင်ဒီအဲ့ဝက်ဆာဘာကကျွန်တော်တခုလေးကိုတင်လိုက်တာနဲ့ပြိ
ဒါအားနဲ့ရှိုင်းနေပေါ့နော်အားနောက်တစ်ခုကရှိုင်းနေဆိုတာနဲ့ပေါ့နော်ရှိုင်းနေဆိုတာတော့ဟိုဘာပေါ့ graphical presentation တွေအတွက်သူကအများကြီးသုံးတယ်အားရှိုင်းနေတယ်ပို့ပြီးတော့အားအလုံးသွင်းသွား graphical presentation ကနည်းနည်းအားနဲ့ဟိုအားတော့မနေဘူးနော်သူက graphical presentation လုပ်လို့ရတယ်ဒါပေမဲ့ရှိုင်းနေနေပေါ့လိုက်တဲ့ကံမှာကျွန်တော်တို့ရဲ့ဒီ graphical presentation နဲ့ပို့ပြီးတော့ပါဝါဘူးဖြစ်လာတယ်ပေါ့နော် web based ကျွန်တော်တို့က real time ပေါ့နော် real time data analysis လုပ်ပြီးတော့တခါတည်းအဲ့ရဲ့ result တွေမှာတခါတည်းတင်ပြဆို change ပေါ့နော်သူတို့ဘယ်လိုတွေ change နေတာပေါ့နော်ဒီ result တွေဘယ်လိုတွေ change နေတယ် result တွေဘယ်လိုဖြစ်တယ်ဆိုတာကိုတခြားသူတို့ကျွန်တော် present ကောင်းကောင်းလုပ်ချင်တဲ့ခါမှာအားနဲ့ဆိုင်နေပေါ့ပြီးတော့ presentation တွေလုပ်ကြပါဘူးဥပမာ business man တွေဆိုရင်လည်းအတူပဲသူတို့ရဲ့ data တွေ analysis လုပ်ပြီးတော့သူက web page နဲ့ share လိုက်တာသူ့ရဲ့ result တွေကိုသူကဘာနဲ့မပြတော့ဘူး powerpoint နဲ့မပြတော့ဘူး powerpoint နဲ့မပြတော့ဘဲနဲ့အဲ့ခုနက web page နဲ့ share ပြဆို result ကလေးတွေမှန်သမျှကိုအဲ့ခုနက web page မှာရှိရဲ့ အဲဟိုပါဘောနော်ဒီဟိုဒီဟိုပေါ်တိုလေးနှိပ်နေပြသုံးနေတဲ့ဒီရက်ဇက်ဆိုရင်ဘယ်လိုဖြစ်မှာဒီရက်ဇက်ဆိုဘယ်လိုဖြစ်မှာဆိုရင်အဲဝက်ဘေးမှာရှိတဲ့ဟိုဟာလေးတွေပေါ်တိုလေးကိုနှိပ်ပြတာနဲ့တခါတည်းရှင်းပြသွားတာဟိုသူ့ရဲ့ presentation style အားကောင်းသွားတာပေါ့နော်အဲအရင်ဆိုရင်ကျွန်တော်တို့တွေကဟိုဟာအာဆိုရင်ဘာလို့လုပ်ရမလဲဆိုတော့ဒီရှိသမျှ graphic presentation လို့ powerpoint နဲ့ထည့်ပြီးထည့်ပြီးမှာမှာပို့ပြီးတော့ဟိုဟာတော့ အားလုံးရှိုင်းနေလို့နဲ့ပေါင်းတယ်ဆို presentation တွေပို့ပြီးတော့ဟိုပါဘောနော်ဒီပို့ပြီးတော့ပါဘူးဖြစ်လာအောင်ကိုယ့်ရဲ့ဒီ report တွေပို့ပြီးတော့ပေါ့နော်ပို့ပြီးတော့ဒီ effective ဖြစ်လာအောင်ပို့ပြီးတော့ဖြူတိခုဖြစ်လာအောင်ပို့ပြီးတော့အားလုံးလာကြပြီပေါ့နော်လုပ်လို့ရတာအများကြီးပဲတော်တော်များများလေ့လာမယ်ဆိုရင်တော့အဲဒီလိုပဲခုနဒီ now အဲ့နောက်တူကနောက်တစ်ခါ TAPLE ရေးယူတယ်ကျွန်တော်တို့မပေါင်းတတ်ဘူးအဲ့လည်းအဲ့လိုပဲတူတူပဲ web page တွေကျွန်တော်လုပ်လို့ရတယ်အဲ့မှာအများကြီးပဲ presentation အတွက် business အတွက်လည်းစေး performance တွေလုပ်လို့ရတယ်အများကြီးပဲနေတာတွေမဟုတ်ဘူးအားနဲ့ပတ်သက်ပြီးလုပ်လို့ရတယ်ဟာ နောက်တစ်ခုက ဒီ adjuvant server ဆိုတဲ့ဟာကျွန်တော်တို့ရ data storage ကတခါလေဆိုရင်ဟို local data storage လောက်နဲ့မရဘူးလေကျွန်တော်တို့ရဒီက base data ပေါ့နော်ဒီ hospital admission data ဆိုရင်နှစ်ပေါင်းများစွာဥပမာ 10 နှစ်လောက်ရှိတဲ့နိုင်ငံလုံးမှာနိုင်ငံလုံးကနေတက်နေတဲ့ hospital data တွေမှာတများအကုန်လုံးကျွန်တော်တို့ကဒီ server တစ်ခုမှာပေါ့နော်10နှစ်စာလောက်သွားသိနေတယ်ဆိုရင်ရိုးရိုး local data နဲ့မရတော့ဘူးလေ local file နဲ့မရတော့ကျွန်တော်တို့ web server တွေနဲ့လုပ်ရမှာ ဒီလိုမျိုး web server တွေနဲ့ကျွန်တော်တို့ data storage တွေလုပ်နိုင်ပြီဆိုရင်ကျွန်တော်တို့မှာကျွန်တော်တို့ရဲ့ knowledge တွေပေါ့နော်ဒီ medical knowledge တို့ဒီဟာတွေဒီ diagnostic knowledge တွေကအားမပြလိုက်ဟိုပို့ပြီးတော့အစ်အစမ်းတွေရှာဖွေဖို့ရတဲ့အတွက်ကျွန်တော်တို့ကအထောက်အကူပြုမှာပေါ့ဆိုတော့ဘာမှမဆိုအရင်တော့ကျွန်တော်တို့က simple size ဆိုနည်းနည်းလေးနေတင်လား simple size 450 analysis လုပ်ပြီးတော့ hypothesis တွေဆွဲပြီးတော့ကျွန်တော်တို့လုပ်ကြပါတော့အခုနောက်ပိုင်းမှာသူကဘယ်ဘက်ကိုအားသာလာအောင်ဆိုတော့ ဟုတ်ပါတော့ base data ပေါ့နော် data အကြီးကြီးပေါ့နှစ်ပေါင်းများစွာစုဆောင်ထားတဲ့ data အဲ့ကနေမှတည်းအဲ့ data ကိုသုံးပြီးတော့ကျွန်တော်တို့က disease ကို predict တွေ predict လုပ်တဲ့ပေါ့နော်ဒီယောဂဖြစ်နိုင်ခြေရှိမရှိ diagnosis ဟုတ်မဟုတ်ဒါမျိုးတွေ predict လုပ်တဲ့ဟာတွေမှကျွန်တော်ကကောင်းကောင်းမှုပေါ့နော်ဟိုက data အများကြီးပဲသုံးပြီးတော့လုပ်လာကြပြီပေါ့နော်ဒီလိုမျိုးလုပ်ချင်တယ်ဆိုရင်သူကအာဟာဒါဆိုအခုနအခုန data server တွေနဲ့ပေါင်းပြီးတော့ဆိုအာ data analytic တွေ့တော့ပြီးလုပ်လို့ရတယ်ဒါကျွန်တော်တို့ရဲ့ဟိုနောက်ပေါ့နော်နောက်ပိုင်းမှာလာမယ့်ကျွန်တော်တို့ရဲ့ medical knowledge တွေ
medical knowledge at the day, to allow we enter that, how we may hire new report, I'm really. A quarto to an ally, quatua, a digar of quatua of publishing, do our dog never, no? Publishing, I quatua, hardy, the general native, a little by a book, little chicken, the car, la la papa, and what are human, obedient or human, the caragon, Fabia. Alu and the Abama. Ah, and Doka to the heart, the Ogunasia Mumin Ruru, on Artablo Valley, Dreta, Domia High. A good up by my ask you, no, you know, Yinika asked you to a Yinika, no, asked you to a good up by my supposes of the young life. The out introduced that Sam Yumu as I be your theater, asked you to move our posses of young life to us, I be you at no harm to you later. And that they may have no lock up young Latin. Dima Babi now, so you know, General Anekuna, the Baidonua, well, Bombom with Don Boy and Shira, no time about the women, don't know Jarema, Bamboo and Draga, Prozad in Yahweh Lua, Anne Baidon Bamboo and Bambi and Alighted Oceanism, Prozad in Yahweh, Jarema, General Chagan in Yahweh Dona, no. Tia, Bosiga, how you are also Anne Studio, Black Pound to Pupon, Alumu, Kangamu, and Alighted Bona, Takare, the Generally. The data science ecosystem in the bomb of two bloody power would be on by lonely to the young knowledge and look pitching people. About the other of Nyaya, I could not buy my available about the other, you know, that Wabona, the Menelli Vegeno de Marita, not Genote Maradi, the Amumuru, the Warua, now by Mazoe, Ture Wabona, the Webby Master, Lobia, so Abogri, Yana, Lobina, Mazoe, Obio, on Alone, will be a simple American of Mule Mare. Okay, Alone, Jesus de Mare. ในเลขชัดๆပြောတဲ့နေကျွန်တော်ဒီကဟိုโพสิสဆိုတာอาร์สตูดิโอဆိုတာပါလဲဘောเนาะอาร์เนี่ยอาร์สตูดิโอเนี่ยตรงๆမျိုးရှိဝကြတယ်အဲကျွန်တော်နောက်ထပ်ငါးမိနစ်ငါးမိနစ်ကြော်ကြော်လောက်ကျွန်တော်သိအောင်အမ်ခုနကကိုကျော်နောက်ဆုံးပြောရတာโพสิสဆိုတာကနည်းနည်းဆက်ချက်ပြောတဲ့နေကျွန်တော်ဒီကဟိုโพสิสဆိုတာอาร์สตูดิโอဆိုတာပါလဲဘောเนาะอาร์เนี่ยอาร์สตูดิโอเนี่ยตรงๆမျိုးရှိဝကြတယ်အဲကျွန်တော်နောက
အဲ့တော့ဒါကြောင့်မို့သူတို့အဲ့လိုပြောင်းရလဲဆိုတော့ဟိုဟာသူတို့အခုအာသူတွေရယ်ဆော့ဖ်ဝဲဆော့ဖ်ဝဲနှစ်ခုအဲ့တော့ဟိုဟာအာကိုအဆင်ပြေတုံးနိုင်မို့သူအာစတူဒီယိုကထောက်ပံ့ပေးတာအဲ့တော့အာစတူဒီယိုဆိုတဲ့ဆော့ဖ်ဝဲနဲ့အာစတူဒီယိုအာစတူဒီယိုဆိုတဲ့ဆော့ဖ်ဝဲကဟိုဟာအာစတူဒီယိုဆိုတဲ့ကုမ္ပဏီရှိတဲ့ကုမ္ပဏီကြီးကအခုကဘာလဲဆိုတော့အာစတူဒီယိုဆိုတဲ
ဒီကsoftware ဖြစ်တဲ့ R studio တို့ရော Python support လည်းရှိလာပြီ SQL support လည်းရှိလာပြီ C++ support လည်းရှိလာပြီဆိုတော့ဟာသူတို့ရဲ့ platform ကတော်တော်များတခြား software တွေပါဟိုက coding လုပ်ဖို့အတွက် support တွေပေးလာပြီဆိုတော့အဓိအဲ့တော့ဒီပေကသူတို့ရဲ့ဒီ software ကအာတခုလည်း support မဟုတ်ပဲတခြား software တွေပါအားလုံး support ဖြစ်လာတယ်ဆိုတော့ဟိုလူနာမည်က R studio တို့ခေါ်နေကြတော့ဒါလူတွေတော်များကဒီ R studio R နဲ့ပဲချိန်ကြတယ်အဲ့တော့တခြား software python တို့ဘာလို့သုံးနေလူတွေကဒီ R studio လာမသုံးနေကြတော့အဲ့လိုဖြစ်လာတယ်အဲ့တော့တို့လည်းဟိုသူတို့ရဲ့ portfolio ချက်လာနေအများဟိုသူတို့ရဲ့အာသူတို့ရဲ့နာမည်ပါသူတို့ဟိုဟိုပေါ့ပြောင်းမှလူတွေကဒီ R studio ကို R ဟိုပေါ့ဒီသူတို့ရဲ့ software ကို R တခုလည်းမချိန်ပဲနေဒီ data science tool general tool အနေနဲ့သူတို့ဟိုနားလည်လာဖို့အတွက်သူတို့က process ဆိုပြီးတော့ပြောင်းလိုက်တာအဲ့ R နဲ့ R studio ပြီးစာနဲ့ရှုပ်တခြားလေးရောနောက်တစ်ခုပါထားပါအဲ့ဘာ comment ရှိတယ်လဲနောက်တစ်ခုပြောချင်တာကဒီဒါကျွန်တော်တို့ဒီမှာဟိုလာစဉ် talk တွေဒီလို new presentation တွေလုပ်မယ်ပေါ့နော်အဲ့တော့ okay ဟိုကျွန်တော်ပြည်ကြတဲ့မှာဟိုဟော share ကြတာလေးရှိလို့ရှိရင် share ကြတဲ့ topic ရှိလို့ရှိရင်ကျွန်တော်တို့ဆက်တွေ့ပါကျွန်တော်တို့ဟာဒီ stage ကိုကျွန်တော်တို့ဖွင့်ပြပါမယ်ဒါတလားတစ်ခါကျွန်တော်တို့ဟို presentation လုပ်မှာဆိုတော့ဟိုဆရာဆရာမတို့ဟို share ကြတဲ့အစင်အားလုံးဟို community မှာဟိုအတူအသုံးသိမဲ့ topic တွေ tools တွေရှိလို့ရှိရင်ကျွန်တော်တို့ဆက်တွေ့ပါဒါမျိုးအားမမဟုတ် data science ဟို data science အတွေ့အကြုံတွေပြောကျင်တယ်ပြောလို့ရတယ်နောက်တစ်ခုကဟိုကျွန်တော် chat ထဲမှာဟိုရှိတယ်အဲဆရာ case ဆိုတော့သူကပြောလဲဆိုတော့ဟိုကျွန်တော်ကတော့ data လို့အားလုံးနဲ့ဂျာထဲမှာလမ်းပြောင်းနေတယ်တဲ့အဲ့တော့ data က data ကတင်လိုက်တင် data တင်လဲတင်ချင်မရအာကိုစေကုန်တော့တင်လဲတေချာမရဖြစ်နေတယ်အဲ့တော့ဟာအဲ့ကျွန်တော်လဲကျွန်တော်အဲ့ကိုရင်းစားတယ်ကျွန်တော်အာမသုံးရင်တော့ကျွန်တော်စေတာသုံးခဲ့တယ်စေတာကိုတော့စေတာသုံးခဲ့အဲနောက်ပိုင်းမှာဒီ R ရဲ့ဒီအကျိုးကျေးဇူးတွေတည်တာဆက်တော့မှကျွန်တော်ဟာပြောင်းခဲ့တာပေါ့ဒါပေမဲ့ပြောင်းတဲ့လမ်းကလည်းတော်တော်ဟိုကျွန်တော်မချောမွေ့နေတော်ကျန်းတယ်အဲ့ချိန်တော့လည်းဟိုပါလေအချင်းတော်တော်ပေးရပါဘူးเนาะဟိုခက်တော့ဒါကြီးတော့ခက်လာပါဘူးဒါပေမဲ့အချင်းတော်ပေးရဟိုဒါပေမဲ့ဘာပဲဖြစ်နေဖြစ်နေအဓိကကဒီကျွန်တော်တို့လုပ်ချင်တဲ့အလုပ်က data analysis ပဲဆိုလို့ရှိရင် data လည်းကောင်းကောင်းလုပ်နိုင်တယ် R လည်းကောင်းကောင်းလုပ်နိုင်တယ်အဲ့တော့ကြိုက်တာဟိုပေါ့အလုပ်ကိုယ်တိုင်အလုပ်ဖြစ်မယ်ဆိုလို့ရှိရင်ဒီ software တစ်ခုရွေးပြီးတော့အဲ့ဒါကို join အောင်သုံးနိုင်တောင်းတယ်ဒါပေမဲ့တခုရှိတာဒီ data ကဟိုပေါ့ free မဟုတ်တော့ခုနဆရာမျိုးပြောလို့ပဲ free မဟုတ်တော့ကြတော့နည်းနည်းသုံးတဲ့အချိန်မှာနည်းနည်းဟောပေါ့ copyright issue ရှိရပါတော့ပြီးတော့နောက်ကဒီ crack version ကိုလိုက်ပြီးတော့သုံးနေရတော့နည်းတတိထားနေတာပေါ့အဲ့ဒါကြီးလေအဲ့မျိုး issue တွေရှိတယ်ပြီးတော့နောက်တစ်ခုက R ကခုနလိုမျိုး sorry stator ကခုနလိုမျိုး R လိုမျိုးဟိုတခြားဟို data analysis အပြင်တခြားဟာတွေလုပ်လို့မရဥမာဆိုရင်ဟို report ကို R တွေကနေ auto generate လုပ်တာလို့ဆိုလာပြီးတော့အဲ့မျိုးreport ကို r ထဲမှာပဲ r က report တက်ကွက်ကို auto ရေးနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ report ကိုပဲနောက်တစ်ခေါက်မှာဟိုပြန်ပြီးတော့တခုပြင်ရအောင်မယ်ဒါမှမဟုတ်နောက် monthly report ရေးရအောင်ဥပမာဆိုရင်เนาะအဲ့တော့ monthly report ကိုကျွန်တော်တို့ကခုတ်ရေးထားတယ်ဆိုလို့ရှိရင်တစ်လတစ်ခါဒီ r ခုတ်ကို run လိုက်လို့မယ်အဲ့ဆိုရင် report ကထွက်လာတယ်ဟို state ကဖြစ်နေတာကျွန်တော်လည်းသုံးခဲ့ပြီးတော့ဟိုဗာလဲဆိုတော့တခုခုဆိုရင်ကျွန်တော်တို့ကခုနလိုကိုဆက်လုပ်ခဲ့လို့ကို copy ရတော့ data ကို data ထဲမှာ run ပြီးတော့အဲ့ဒီ result ကို copy ကူးပြီးတော့ microsoft word ထဲမှာ paste လုပ်တာလို့ပါလို့အဲ့ဒါတွေလိုရတယ်နော်မျိုးဒါ yay ဟို report ဒါ yay ထုတ်တဲ့မျိုး workflow တွေမရှိဘူးပြီးတော့ခုနလိုမျိုးဟို shiny လိုမျိုး dashboard တွေနဲ့သူက dashboard တွေလည်းလုပ်လို့မရဘူးနော်အဲ့လို capability data မှာမရှိဘူးအဲ့တော့အဲ့ဒါတွေကြောင့်ချုံပြောရင်ရေးရှိမှဆိုရင်ဟို R ကိုစောင့်ချပြီးတော့တင်နိုင်တော့ပို့ပြီးတော့အဆင်ပြေပါဘူးစင်ပြေမယ်လို့ယူဆတာဟိုတခြားဟို
zero per generation. So you know, I'm not going to be like, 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 And the challenge is some joke, man. It's not this session, my pick him up. The laws are the latter day and oriented and a video. Same with our topic, no? Now the car, you know, next session, my share the agent, publishing a swimming do ya. No, diga air jam, you know, the community load as well. Now. ว่าเรา ชื่อนี่แหละบ่เนาะอะคูซะเลยล่ะกูจะเปลี่ยนเส้นนี่ดูเลยแล้วบาลั้นหย่นไปเนี่ยกูจะกูมีบาลั้นหย่นชื่อบาเลยจนเราပြောจินน่ะเหรอซะตรงนี้บ่น้ำไม่จะซะตรงนี้เว้น้ำไม่จะได้ปั๊มมาซะละตรงนี้ไลท์ลุกอะคูว่าบ่ ဒါတော့ကျွန်တော်ဟိုပါပေါ့ဒီအားတော့အဓိကကွန်ပျူတာနဲ့ heavy tone တဲ့ခါကျတော့အာတုံးမယ်ဆိုရင်တော့ဖြစ်နိုင်တော့ကွန်ပျူတာရဲ့ basics effective ဖြစ်တယ်နောက်တစ်ခုကစတာတာတုံးနေဆိုရင်ဒီဘယ် Kuya person a project will solve low nine so in the TV ne Nale Lama no the four powers of landing is landlord so in or landlord be on majaki my pin ya meet on my gong money a door salo jiba no project in lojiba dream and the man a tweet only an imagine a corona a cookie right for my life go mode I mean a tweet only an imagine blue and blue yard is when needed with my mother I want to get tweet only an imagine okay get it we get it ไอ้แก่ๆนี่ก็บลูพี่บลูพี่เลี้ยงพี่ชิ้นให้มั้ยဆိုတော့ဒါလေးတွေပဲကျွန်တော်အဓိကမှတ်တာပေါ့เนาะ အဲ့ဒါနဲ့အစချီပေါ့အစချီပြီးတော့မှဟိုအာဘလိုအာရဲ့အာဘလိုသုံးဘလိုစသုံးလဲဆိုတာစလေးလာပေါ့အဲ့တော့ဟိုစအုပ်ဒါဒါဒါဟိုအွန်လိုင်းကော့စ်ဆိုပါလေဖြစ်နေဖြစ်နေတကူကိုယ်နဲ့ကိုက်မဲ့မတီးရီယယ်တကူလာရွေးပြီးတော့ဟိုစတင်လာအဲ့ပြီးရင်အာဟိုပဲဟိုအဓိကကျွန်တော်ကျွန်တော်ကျွန်တော်ရဲ့ပြဿနာဘာလဲဆိုတော့စိတ်ဓာတ်နေအာကိုပြောင်းနေချိန်တုန်းကဆိုရင်ဟိုအာမှာလုတ်တဲ့ဟို
ကျွန်တော်တော့ခုတ်ကိုဟိုဘယ်လိုလုပ်တယ်လဲဆိုတော့ကျွန်တော်ပြန်သွားကြည့်ရတာလို့ကောင်းတယ်မှာအစင်းသိမရှိရတာလို့ပြီးတော့စနစ်မရှိရတာလို့ပါလို့ဆိုတော့ဒါအားမနဲ့ကြာကြာတော့ကျွန်တော်ညာတော့ပြန်ဒီစေတာဝက်ပြန်ပြန်သွားဖြစ်တဲ့အချိန်တော့နောက်ပိုင်းမှာစုံထည့်ချလိုက်ပြီးတော့အာမအာမပဲဟိုလောက်ရမယ်ဆိုပြီးတော့အာစပိုင်းတော့လည်းကြာတာပေါ့နော်လောက်ကဒါပေမဲ့အလုပ်တော်တော်လည်းမပြီးဘူးဒ
ဒီမှာဟို
online course again the recommend out the R for data science or the SAO. The heavily welcome R for data science or SAO ga data science R for RNet data analysis lo me so di che kan SAO ga for SAO the ogu recommend ba so di SAO ko recommend lo ke aku di R for data science ga second edition first edition and the consequent way are yeah so that nero out in the out take out in the damn basic they are beyond they go don't know yeah a cool the headly will come out who second edition or gene you know it all a cool the first edition will wear to set the sub patching to the general recommend over it ကျွန်တော်တို့ကလေ့လာခဲ့တဲ့နေလေးတစ်ခုလောက်ရှယ်ခြင်းလို့ပါတရားတို့အဲကျွန်တော်တို့ကအခုနောက်ပိုင်းကျတော့ PDF R PDF ပုဂ္ဂလိတစ်ခုရပါတော့ကျွန်တော်ဘာလုပ်တော့ဆိုအဲထဲမှာရှိတဲ့ကျွန်တော် command line တွေရဲ့ဟိုတွေကိုသိတိုင်းနားမလည်ဦးသေးတာကျွန်တော်နားမလည်ဒါပေမဲ့ကျွန်တော်ဘာလုပ်တော့ဆိုအဲအခုပီဒီအက်ထဲမှာရှိတဲ့ command line တွေကိုကျွန်တော်တချောင်းသေးသေးအကုန်ဆွဲပြဆိုအခုနားအားထဲမှာကျွန်တော်သွားတာပြီးတော့ enter ထွက်လာတဲ့အောက်ပုတ်ကိုကျွန်တော်ကြည့်တာအောက်ပုတ်ကဘယ်လိုထွက်လာတယ်ဒီအောက်ပုတ်ကလေးထွက်လို့ရအောင်တူဘယ်လိုရေးတယ်ဆိုရင်အဲ့လိုမျိုးစစ်စစ်ပြီးတော့ကျွန်တော်လေ့လာသွားအဓိကအကုန်လဲတာနော်ကျွန်တော်အဲ့အားတော့လုံးတော်တော်များများအားအထဲမှာရှိတဲ့ command line တွေကိုကျွန်တော်အစားဆုံးကျွန်တော် run အဓိကတော့တခုခုကိုလေးဆွဲဆွဲမြဲမြဲလောက်တာကွယ်ဟိုတိုင်းနားမလည်ဆိုရင်တော့မှလောက်ကြည့်လောက်ကြည့်နေနဲ့တဖြည်းဖြည်းချင်းနဲ့ကိုယ့်ရဲ့ဟိုအင်ထွက်ရပါတော့နော်ပို့ပို့ပြီးနားလေတယ်နောက်ကိုယ့်ရဲ့ညံလေးနေပွင့်လာမယ်လို့လည်းကျွန်တော်အဲ့လိုပဲဟိုယူဆမိပါတယ်ပေါ့နော်ဟုတ်ခုတော့ဟို screen share ပေးလိုက်ပါနော်နောက်တစ်ခုကဆရာဝန်ထမ်းအဲဆက်ထမ်းမှာရေးပါတယ်ဟိုစိတ်ဒါကခုဟိုမတ်ဒေါင်းဆပ်ပေါ့ရှိပြီပေါ့နော်အဲ့တော့ဒိဗေကဟာခုနခုနလိုမျိုးအားလိုပဲဟိုတခါလဲဟိုဒေတာအနာလစ်စ်ကနေပြီးတော့ရီဇัลတ်တွေကိုဟိုအော်တိုရီပို့ထုတ်ချင်ပြီဆိုရင်စိတ်ဒါထဲမှာလည်းထုတ်လို့ရတယ်ဆိုကျေးဇူးပါဆရာရှယ်ပေးတော့ဟုတ်မှာမဆက်ဝါဆန်တာ R for health data science renew PS R for health data science ka tharo chama yi ne be de de a ni twa po mi sin de ni to okay okay ba jesu ba a long participate lo de twa a so chano ဟုတ်ပါတယ်ရအောင်เนาะအားလုံးကျေးဇူးတင်ပါတယ်အားလုံးအားလုံးအချိန်ပေးအတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့discussion ကဒီမှာနေမပြီးပါဘူးကျွန်တော်တို့ဟိုမှာ Facebook မှာကျွန်တော်ဆက်ပါမယ်เนาะโอเคဆရာလေးနှစ်ယောက်ဆရာလေးနှစ်ယောက်ကိုလည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာကရာပြောင်းလုပ်တဲ့ကျေးဇူးပါအားလုံးကျေးဇူးပါပဲကျေးဇူးပါ